အားလုံးပဲမင်္ဂလာပါရှင်ကျမတို့ teacher Fusen မှာ head of training ဖြစ်ပါတယ်ဒီနေ့မှာတော့ကျမတို့ Brainworks Total My Myanmar School ကနေပြီးတော့ကြီးမှုကျင်းပါတယ် Rising as a Reading Hero Nurturing a Strong Foundation for Lifelong Success ဆိုတဲ့ခေါင်းစဉ်နဲ့ကျမတို့တသားသမီးလေးတွေရဲ့တသက်တာအောင်မြင်ခြင်းအခြေခံအုတ်မြစ်မှာစာဖတ်စွမ်းရည်ရဲ့အရေးကြီးပုံကိုဆွေးနွေးပေးသွားမယ် knowledge sharing session လေးပဲဖြစ်ပါတယ်ရှင်ဒီနေ့ခေါင်းစဉ်လေးကိုအဓိကထားပြီးတော့ဆွေးနွေးပေးမှာကတော့နိုင်ငံတကာအသိမှတ်ပြု Dollyphonics trainer တယောက်ဖြစ်တဲ့ Miss Desha ပဲဖြစ်ပါတယ်ရှင် Miss Desha ဟာဆိုလို့ရှိရင်နိုင်ငံတကာအသိမှတ်ပြု trainer တယောက်ဖြစ်တဲ့အပြင် Best Educator ဆုကိုလည်းရရှိထားပါတယ်ဒါအပြင် Senior Curriculum Manager တယောက်ဖြစ်လည်းအလုပ်လုပ်ကိုင်နေတာဖြစ်ပါတယ်ရှင်အဲ့တော့ကျမတို့ဒီနေ့ဆွေးနွေးပွဲလေးကိုမစတင်ခင်မှာကျမတို့ Brainworks Total My Myanmar School နဲ့မိတ်ဆက်ပေးပါစီရှင်Brainworks Total My Myanmar School ဟာဆိုလို့ရှိရင်လွန်ခဲ့တဲ့10စုနှစ်ကျော် Cambridge ရဲ့အသိမှတ်ပြုကျောင်းအဖြစ်ရည်တည်ခဲ့တာဖြစ်ပြီးတော့ပြီးခဲ့တဲ့စာသင်နှစ်မှာလည်း Ivy Wall School အဖြစ်အသိမှတ်ပြုလက်မှတ်ရရှိထားတဲ့ကျောင်းလည်းဖြစ်ပါတယ်ရှင်ကျမတို့ Brainworks Total ကျောင်းတွေမှာအသက်2နှစ်ကနေပြီးတော့အသက်18နှစ်အရွယ်အထိမူကြိုအရွယ်ကနေစပြီးတော့ IB Diploma အတန်းများအထိတက်ရောက်သင်ကြားနိုင်မှာလည်းဖြစ်ပါတယ်ရှင်ဒါအပြင်မူလာတန်းနဲ့အလယ်တန်းကျောင်းသားကျောင်းသူများအတွက် My Myanmar School ကိုလည်းဖွင့်လှစ်သင်ကြားပေးလျက်ရှိပါတယ်ရှင်။အဲ့လိုအတန်းတွေအပြင်ကျမတို့စနေတနင်္ဂနွေတန်းခွဲများကိုလည်းတက်ရောက်သင်ကြားနိုင်ပါတယ်။ကျမတို့ရန်ကုန်မြို့အပြင်တောင်ကြီးမြို့နဲ့မော်လမြိုင်မြို့တွေမှာလည်းကျောင်းခွဲများဖွင့်လှစ်ထားပါတယ်ရှင်။ကျမတို့ကျောင်းကနေပြီးတော့လစဉ်တိုင်းမှာဒီနေ့လိုမျိုးစိတ်ဝင်စားစရာကောင်းတဲ့မိဘတွေအတွက်အရေးပါမဲ့ကလေးတွေကိုပြုစုပြောထောင်တဲ့နေရာမှာအရေးပါမဲ့လိုက်နာလို့ရမဲ့ကျင့်သုံးလို့ရမဲ့နည်းလမ်းတွေကိုဝေမျှပေးတဲ့ knowledge sharing အစီအစဉ်တွေကိုတစ်လတစ်ခါပြုလုပ်ပေးလျက်ရှိပါတယ်ရှင်အဲ့တော့ကျမတို့ရဲ့နောက်လတွေမှာလည်းဘယ်လိုမျိုး webinar မျိုးကိုစီစဉ်ပေးမလဲဆိုတာတော့ကျမတို့ရဲ့ school page တွေကနေတစ်ဆင့်စောင့်ကြည့်နိုင်ပါတယ်ရှင် register လုပ်ပြီးတော့မှတက်ရောက်နိုင်ပါတယ်ရှင်ဒီ webinar တွေအားလုံးဟာfree of free လုပ်ပေးတာပါရှင်အဲ့တော့ကျမတို့မိဘတွေအားလုံးနောက်လတွေမှာလည်းဘယ်လိုစိတ်ဝင်စားဖို့ကောင်းတဲ့ webinar တွေပြုလုပ်ပေးမလဲဆိုတာကိုကျမတို့ page တွေကနေကြည့်လို့ရပါတယ်ရှင်အဲ့တော့ကျမတို့ဆွေးနွေးပွဲလေးမစခင်မှာကျမတို့ဒီဆွေးနွေးပေးသွားမယ့်အကြောင်းအရာတွေကိုအကောင်းဆုံးအာရုံစိုက်နိုင်ဖို့အတွက်ပါဝင်တက်ရောက်နေတဲ့ကျမတို့ဒီက participant ရဲ့ video နဲ့အတန်ကိုပိတ်ထားမှာဖြစ်ပါတယ်ရှင် Miss Desha ရဲ့ဆွေးနွေးချက်တွေအပြီးမှာတော့ကျမတို့အမေးဖြေခန်းနာလေးကိုလက်ခံဖြေကြားပေးသွားမှာဖြစ်ပါတယ်အဲ့တော့ဒါဆိုလို့ရှိရင်တော့ကျမတို့ဆွေးနွေးပွဲလေးကိုစတင်လိုက်ရအောင်ရှင် Yes let's welcome teacher Desha Thank you teacher Fusin a very warm welcome to all you dear parents and kudos and thank you to teacher Fusin and everybody at the Brainworks team for hosting this very important and enriching webinar on rising as a reading hero. Can I share my screen, teacher Fusin? Yes, we can start. All right. Is my screen visible? Yes. Okay. Dear parents, very warm welcome again. And rising as a reading hero, it's a very important webinar, because reading is not only helpful to improve the child's academic performance, but also to gain knowledge, trigger curiosity, and develop imagination skills. Therefore, helping children to develop reading as a hobby, as a passion, will nurture a strong foundation for lifelong success. Teacher Fusin. Okay ပါရှင် teacher Desha ကပြောသွားပါတယ်ရှင်ကျမတို့စဖတ်ချင်းကိုပေါ့နော်ကျမတို့ရဲ့ကလေးတွေမှာအလေးကျင့်အဖြစ်တဲ့ပြုလုပ်ပေးခြင်းအဖြစ်ကလေးတွေရဲ့ပညာရေးမှာသာမကပဲနဲ့သူတို့ရဲ့စူးစမ်းလေ့လာတတ်တဲ့ curiosity လေးတွေပါတိုးတက်လာပါမယ်တဲ့ဒါအပြင် imaginary လို့ခေါ်တဲ့စိတ်ကူးစိတ်သန်းတွေပါကောင်းမွန်လာပါမယ်တဲ့ဒါကြောင့်မို့လို့ကျမတို့ကလေးတွေကိုစဖတ်ချင်းဟာအလေးကျင့်လေးဖြစ်လာအောင်သူတို့ရဲ့စိတ်ထဲကနေပြီးတော့လှုပ်ချင်စိတ်ရှိလို့လှုပ်တဲ့ passion လေးတွေဖြစ်လာအောင်လေ့ကျင့်သင်ကြားပေးခြင်းကအရေးကြီးပါတယ်လို့သူကပြောသွားပါတယ်ရှင်Yes, Chadisha. Thank you, teacher Fusin. So today, first, we will begin with the importance of reading and tips on how to make reading a passion for children. Okay, yes, teacher Fusin.
ဟုတ်ပထမအဆုံးအနေနဲ့ကျမတို့စာဖတ်ခြင်းရဲ့အရေးပါပုံလေးပေါ့နော်။ဘာကြောင့်မို့လို့ကျမတို့ရဲ့ကလေးတွေကိုစာဖတ်ချင်လာအောင်တိုက်တွန်းပေးရမလဲလို့ဘာကြောင့်အရေးကြီးတာလဲဆိုတာကိုသူကပြောပြသွားပါတယ်ရှင်။ Secondly, we will empower you with ideas on how to inculcate reading as a habit in your children. Yes, Okay. teacher. နောက်ထပ်နံပါတ်2အနေနဲ့ကတော့ကျမတို့ကလေးတွေကိုပေါ့နော် reading ကိုကျမကပြောသွားသလိုပေါ့မိဘတွေကတွန်းတွန်းတိုက်တိုက်နဲ့ force လုပ်တာမဟုတ်ဘဲနဲ့သူတို့ဖတ်ချင်လာအောင်အလေးကျင့်လေးဖြစ်လာအောင်စာဖတ်ခြင်းဆိုတာသူတို့ကြိုက်နှစ်သက်တဲ့အလေးကျင့်လေးဖြစ်လာအောင်ဘယ်လိုမျိုးပြောထောင်ပေးရမလဲဆိုတဲ့ပေါ့နော်အကြံဉာဏ်တွေကိုလည်းသူကပေးသွားမှာဖြစ်ပါတယ်ရှင် Yes teacher Tisha Thirdly, we will throw some light on reading skills like blending and comprehending. ဟုတ်ကဲ့ပါရှင်တတိယအနေနဲ့ကတော့ကျမတို့စာဖတ်ခြင်းမှာလိုအပ်တဲ့ skills တွေပေါ့နော် blending လို့ခေါ်တဲ့စလုံးတွေကိုပေါင်းစပ်ပြီးတော့မှအတန်ထွက်ခြင်းနောက်တစ်ခါဖတ်လိုက်တဲ့စာကိုနားလည်ခြင်းပေါ့နော် comprehension နဲ့ blending ကိုသူကဆက်ပြီးတော့မှပြောပြပေးသွားပါမယ်ရှင် Yes teacher Tisha And also enrich all of you with reading skills like clap blending and arm blending so that children can read with ease. ဟုတ်ကဲ့ရှင်ကျမတို့ဒီနေ့လာရောက်ပြီးတော့မှဒီ webinar လေးကို join ပေးတဲ့မိဘများအားလုံးကိုတဲ့သူကစာဖတ်ခြင်းနဲ့ပတ်သက်ပြီးတော့မှကူညီလို့ရတဲ့ strategy ပေါ့နော် M blending နဲ့ club blending လို့ခေါ်တယ်တဲ့စိတ်ဝင်စားစရာကောင်းတဲ့နည်းစနစ်လေးနှစ်ခုကိုလည်းသူကသင်ကြားပေးသွားမယ်လို့ပြောပါတယ်ရှင် Yes teacher Tisha Thank you, teacher Fuzine. So, dear parents, creating an interest, a passion to read in children is important because, like I said, it will not only help improve their academics, but also because reading will make the word recognition process stronger. So, the more children read, the stronger will be their power to recognize and understand words. And as you all know, when the word recognition process is stronger, language comprehension will follow suit. ဟုတ်ကဲ့ပါရှင် Yes, teacher. ဟုတ်ကဲ့သူကပြောပါတယ်ရှင်ဟုတ်ပြီကျမတို့ရဲ့ကလေးတွေမှာပေါ့နော်ကျမတို့ရဲ့ကလေးတွေမှာ love for reading လို့ခေါ်တယ်ဒီစာဖတ်ခြင်းကိုကြိုက်နှစ်သက်လာအောင်ကျမတို့ကဘာဖြစ်လို့လုပ်ပေးရမှာလဲဘာလို့အရေးကြီးရလဲလို့သူကပြောပါတယ်ဘာဖြစ်လို့လဲဆိုတော့သူရှေ့မှာပြောပြခဲ့တယ်လို့ပဲစာဖတ်ခြင်းဟာ academic achievement ပေါ့နော်ကျမတို့ဒီပညာရေးမှာဒါမကဘဲနဲ့သူကပညာရေးထက်ကျော်လွန်တဲ့ကျောင်းရာတွေကိုပါသူကတိုးတက်စီပါတယ်တဲ့ဥပမာအားဖြင့်ဆိုရင်တဲ့ကျမတို့ကလေးတွေစာများဖတ်လေ word recognition လို့ခေါ်တယ်စကားလုံးလေးတွေများကိုသူတို့ကသိလာမှာဖြစ်ပါတယ်တဲ့ဟုတ်ပြီဒါဆိုရင်ဒီစကားလုံးလေးတွေသိရင်ဘာဆက်ဖြစ်မှာလဲအဲ့တော့ဒီစကားလုံးလေးတွေများကိုသိလေသူတို့ရဲ့ language လို့ခေါ်တဲ့ဘာသာစကားကလည်းပို့ပြီးတော့မှကောင်းလာမှာဖြစ်ပါတယ်တဲ့ဒါကြောင့်မို့လို့ကျမတို့ကလေးတွေကိုစာဖတ်ခြင်းကိုကြိုက်နှစ်သက်အောင်လို့ကျမတို့ပြောထောင်ပေးဖို့အရေးကြီးပါတယ်လို့သူကပြောသွားပါတယ်ရှင် Yes Chetisha So, in a nutshell, reading enriches word recognition, comprehension, imagination, creativity, and language skills. ဟုတ်ကဲ့ရှင်ဒါဆိုလို့ရှိရင်ねကျမတို့ဒါဆိုရင်စာဖတ်ခြင်းကဘာတွေကိုတိုးတက်စေရလဲဒါဆိုလို့ရှိရင်ခုနကပြောတဲ့ imagination လို့ခေါ်တဲ့စိတ်ကူးစိတ်သန်းတွေ creativity လို့ခေါ်တဲ့တီထွင်ကြံစနိုင်မှုတွေနောက်တစ်ခါ language ဘာသာစကားတွေဒါအပြင်ခုနကပြောတဲ့ word recognition စကားလုံးတွေကိုသိလာမယ် language ဘာသာစကားတွေဒီလိုမျိုး area ကြီးတွေမှာသူတို့ကဖွံ့ဖြိုးတိုးတက်လာမှာဖြစ်ပါတယ်ရှင် Yes teacher Tisha Thank you, teacher Fuzine. So let's look at how reading regularly will help to improve the academic achievements and beyond in children. ဟုတ်ကဲ့ရှင်ကျမတို့အခုဆက်လက်ပြီးကြည့်မှာကတော့ကျမတို့ကလေးတွေရဲ့စာပုံမှန်ပေါ့နော်သူကစာကိုပုံမှန်ဖတ်ခြင်းဟာပညာရေးအပြင်ဘာတွေကိုပါထောက်ပံ့ဖြစ်မလဲဆိုတာကိုဆက်ပြီးတော့ကြည့်ရအောင်လို့သူကပြောပါတယ်ရှင် Yes Chetisha One, sometimes children are not able to express their ideas and thoughts due to a lack of words. So reading will help them build a strong vocabulary in the form of better words, awesome words, but this will happen over a period of time and not overnight. ဟုတ်ကဲ့ရှင်ပထမအဦးဆုံးအနေနဲ့ဆိုလို့ရှိရင်ねကျမတို့ကလေးတွေမှာ ideas တွေပေါ့နော်သူတို့ရဲ့စိတ်ကူးစိတ်သန်းတွေသူတို့ရဲ့အတွေးတွေကိုတစ်ခါလေမှသူတို့ဖော်ပြဖို့
ပြောဖို့ရေးဖို့ခက်ခဲပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်သူတို့မှာဝေါ်ဟာရလေးတွေအယမ်းမကြွယ်ဝလို့ပါတဲ့။ဒါဆိုလို့ရှိရင်တဲ့စာဖတ်ခြင်းဖြင့်သူတို့ရဲ့ဝေါ်ဟာရတွေကိုကြွယ်ဝလာစေပါတယ်တဲ့။အဲ့တော့စာများများဖတ်လေဝေါ်ဟာရတွေကကြွယ်ဝလာလေတဲ့။သူကအဲ့မှာစကားလုံးတစ်ခုကိုအသုံးပြုထားပါတယ်။ဘာလဲဆိုတော့လေသူက better words တွေသုံးနိုင်လာမယ်လို့ပြောပါတယ်။ပြောချင်တဲ့သဘောကတော့လေကျမတို့ပုံမှန်အားဖြင့်ဆိုရင်ကျမတို့ပျော်ရဲဆိုရင် happy လို့ပဲသုံးတယ်ပေါ့။ဒါပေမဲ့စာများများဖတ်တဲ့ကလေးကဒီ happy ဆိုတာကိုပဲပို့ပြီးလှတဲ့စကားလုံးတွေနဲ့သုံးတတ်လာမယ်ဝေါ်ဟာရတွေကျွယ်ဝလာမယ်ဒါကြောင့်မို့လို့စာကိုပုံမှန်ဖတ်ခြင်းဟာဝေါ်ဟာရတွေကိုကျွယ်ဝလာဖို့အတွက်အထောက်ပံ့ဖြစ်စေပါတယ်ရှင် Yes teacher Tisha The more and more books, stories, characters children are exposed to, the more their curiosity and interest in reading will increase. ဟုတ်ကဲ့ရှင်နောက်တစ်ခုကျမတို့ရဲ့တဲ့ကလေးတွေကိုတဲ့စာအုပ်တွေများများပို့ဖတ်ခိုင်းလေပုံပြင်တွေများများပို့ဖတ်ခိုင်းလေဇက်ကောင်တွေများများနဲ့ပို့ထိတွေ့စေလေသူတို့ရဲ့စိတ်ဝင်စားမှုသူတို့ရဲ့စိတ်ဝင်စားမှုသူတို့ရဲ့ဒီ curiosity တွေစိတ်ဝင်စားမှုတွေဒီစာအုပ်ပေါ်မှာထားတဲ့ curiosity စိတ်ဝင်စားမှုတွေပို့ပြီးတော့တိုးတက်လာနိုင်မှာဖြစ်ပါတယ်လို့ပြောပါတယ်ရှင် Yes teacher Tisha And 3, reading is also very important because it helps children to blend faster and crack the alphabetic code. So we do have a wonderful application for the same, which you will download in this webinar. ဟုတ်ကဲ့ရှင်နောက်ဆုံးတစ်ချက်အနေနဲ့ကတော့ကျမတို့ကလေးတွေကစာများများဖတ်လေသူတို့စကားလုံးလေးတွေကို blend လုပ်တာပို့ပြီးတော့မြန်လာလေလို့ပြောပါတယ်ရှင်အဲ့တော့ blending နဲ့ပတ်သက်ပြီးတော့ကျမတို့နောက်မှာဆက်ပြီးတော့ရှင်းပြပေးပါမယ်ရှင်သူကလေဒီ webinar မှာရှိတဲ့မေမေဖေဖေတို့အတွက်တဲ့သူက application လေးတစ်ခုကိုလည်းခဏနေကြလို့ရှိရင် download လုပ်ခိုင်းပါမယ်လို့ပြောပါတယ်ရှင် Yes teacher Tisha Thank you teacher Christine Awesome words so reading will help in enriching the vocabulary of the child and like I said it's going to happen over a period of time so the children need to read regularly and when they come across a colorful vocabulary and new words while reading I will show you what as parents how you need to play a role and give you tips on how to help these children implement and use these better words these awesome words in their daily lives while speaking reading and writing Okay ပါရှင်အခုကျမတို့ဒီ awesome words ဆိုတာလေးကိုပထမအဆုံးအနေနဲ့ပြောပြပေးပါမယ်ရှင်သူကဘာပြောရလဲဆိုတော့လေကျမတို့ရှေ့မှာပြောခဲ့တယ်လို့ပေါ့နော်စာဖတ်ခြင်းဟာတဲ့ကျမတို့ကလေးတွေရဲ့ဝေါ်ဟာရတွေကိုကြွယ်ဝစေပါတယ်တဲ့အဲ့တော့ဒါပေမဲ့အဲ့လိုဝေါ်ဟာရတွေကြွယ်ဝလာရဲဆိုတာတဲ့တညရဲနဲ့တော့မဖြစ်ပါဘူးတဲ့ over a period of time ပေါ့နော်သူကအချိန်လေးတော့ယူရပါတယ်ပြီးတော့ regularly ပေါ့စာလေးကိုပုံမှန်တော့ဖတ်ရပါတယ်တညရဲနဲ့တော့မဖြစ်ပါဘူးတဲ့အဲ့တော့လေသူကဒီနေရာမှာတဲ့ဒီဖေဖေမေမေတို့အနေနဲ့ပေါ့နော်ဒီနေ့ကို join နေတဲ့အုတ်ထင်းသူတွေအနေနဲ့ဖေဖေမေမေတို့အနေနဲ့ပေါ့နော်ဒီ role ကနေပြီးတော့ကျမတို့ကလေးတွေတသားမီမီတွေကိုဒီ awesome words ဆိုပြီးဝေါ်ဟာရစာဖတ်ခြင်းကနေပြီးတော့ဝေါ်ဟာရတွေကျွယ်ဝလာအောင်ဗာလေးတွေလုပ်ပေးလို့ရလဲဆိုတာကိုသူကဝေမျှပေးသွားပါမယ်လို့ပြောပါတယ်ရှင် Yes teacher Tisha Thank you teacher Christine So a synonym is a word you use when you can't spell the other one so if you cannot spell excellent you write good no an awesome word is another word a better word okay which means the same so here if you see in this example we have so many awesome words for jolly which have been collected by a child over a period of time after reading different books so as parents after a child reads a book you need to discuss the better words the awesome words or the new words that the child came across in that book and encourage the child to use those words while speaking to you, to their friends, to their neighbors. But parents, just by buying the book for the child is, your duty is not over. You will discuss the new words. You will try to encourage them to improve their vocabulary, but also, let them have fun while they read. So the best way to do that is discuss the awesome words and encourage them to use those. Yes teacher ကျမတို့ဒီနေရာမှာနှစ်ပိုင်းရှိပါတယ်เนาะပထမဦးဆုံးအပိုင်းကတော့ဘာလဲဆိုတော့ကျမတို့ဖေဖေမေမေတွေအုတ်ထင်းသူအနေနဲ့တဲ့ကျမတို့ကလေးတွေစာဖတ်ခြင်းကိုစိတ်ဝင်စားလာဖို့အတွက်စာအုပ်ဝယ်ပေးလိုက်ရုံနဲ့မပြီးပါဘူးတဲ့အဲ့တော့သူတို့ကတကယ်ကိုစာဖတ်ခြင်းကိုနှစ်သက်လာအောင်စာဖတ်ခြင်းမှာပျော်မွေ့လာအောင်ကျမတို့ကလုပ်ပေးရပါမယ်တဲ့ support လုပ်ပေးရမယ်ပေါ့เนาะအဲ့လိုလုပ်ပေးတဲ့အထဲမှာလုပ်ပေးလို့ရတာလေးတစ်ခုကဘာလဲဆိုရင်ရှေ့မှာပြောခဲ့တဲ့ awesome words တွေကိုသူတို့နဲ့အတူတူလေ့ကျင့်ပေးတာပါတဲ့ဟုတ်ပြီဒါဆိုရင် awesome words ဆိုတာဘာလဲသူကပြောပါတယ် good ဆိုရဲ excellent ဆိုရဲစကားလုံးကိုမပေါင်းတက်လို့ good နဲ့အစားထိုးပြီးရေးလိုက်တာဟာ
အဲ့ဒါဟာ तू က awesome word မဟုတ်ပါဘူးတဲ့ဆိုတော့ awesome word ဆိုတာဘာကိုပြောရလဲဆိုတော့ဒီစကားလုံးတစ်လုံးပဲဒါပေမဲ့အဲ့စကားလုံးအဓိပ္ပာယ်ချင်းတူတူပဲဒါပေမဲ့ပို့ပြီးတော့လှတဲ့ပို့ပြီးတော့မှ powerful ဖြစ်တဲ့စကားလုံးမျိုးကိုပြောတာပါတဲ့ဥပမာအားဖြင့်ဆိုရင်ဒီ slide မှာတဲ့ तू ကကလေးတစ်ယောက်ပေါ့နော်ဒီကလေးလေးဟာဆိုလို့ရှိရင် तू က Jolie ဆိုတဲ့စကားလုံးပေါ့ Jolie ဆိုတဲ့စကားလုံးနဲ့နဲ့အလားတန်တူတဲ့အဓိပ္ပာယ်တူတယ်ဒါပေမဲ့ပို့ပြီးတော့လှတယ်ပို့ပြီးတော့ powerful ဖြစ်တဲ့စကားလုံးတွေကို तू ဖတ်သမျှစာအုပ်တွေထဲကနေပြီးတော့မှ तू ကစရင်းလုပ်ထားပါတယ်ဒီမှာမြင်ရသလိုပေါ့နော်အဲ့တော့ဒီကလေးကဒီဟာကိုစရင်းလုပ်ပြီးသွားပြီဒါဆိုရင် तू ဘာဆက်လုပ်မလဲဆိုရင်ဖေဖေမေမေတို့အနေနဲ့ကဒီစကားလုံးလေးတွေပေါ့ Jolie အစားသူ့ကိုဒီ तू list လုပ်ထားတဲ့ तू စရင်းလုပ်ထားတဲ့စကားလုံးလေးတွေထဲကနေပြီးတော့မှအခြားစကားလုံးတွေကိုကိုလာပြီးစကားပြောတဲ့အချိန်မှာဖြစ်စီကိုရဲ့အင်းနီနာချင်းတွေကိုစကားပြောတဲ့အခါမှာဖြစ်စီသူ့ရဲ့တငယ်ချင်းတွေကိုစကားပြောတဲ့အခါမှာဖြစ်စီအစားထိုးပြီးတော့အသုံးပြုခိုင်းရမှာပါတဲ့ဒီလိုမျိုးအသုံးပြုခိုင်းခြင်းအပြင်ကလေးရဲ့ဝေါ်ဟာရတွေကကျွယ်ဝလာမှာဖြစ်ပါတယ်လို့သူကပြောပါတယ်ရှင် Yes teacher Disha So a practical example would be if a child has come across the word adore in a book. So encourage the child to say, Mama, I adore you, or Papa, I adore you, or probably I adore eating chocolates. Because adore is an awesome word for love. So this is a practical example of what your role as parents is. Okay, yes, teacher. Yes ဟုတ်ကဲ့ရှင်ကျမတို့မိဘများအနေနဲ့ပေါ့နော်လက်တွေ့ကြပြောကြရမယ်ဆိုကြပါစို့ပေါ့နော်ကျမတို့မိဘအနေနဲ့လက်တွေ့ကြဘယ်လိုမျိုးကူညီလို့ရလဲခလေးကိုဘာလုပ်ပြီးလို့ရလဲဆိုရင်ဥမာအားဖြင့်ပေါ့နော်ကျမတို့များသောအားဖြင့်ဖေဖေကိုချစ်တယ်မမေကိုချစ်တယ်ဆိုရင်ကျမတို့များသောအားဖြင့် I love you daddy I love you mommy လို့ပဲပြောထားရှိရပေါ့နော်အဲ့ဒီအစားဥမာကျမတို့ကခလေးကိုဒီ love နဲ့တူတဲ့ပို့ပြီးတော့မှ powerful ဖြစ်တဲ့ awesome words လို့တော့ဒီချက်ဒီရှာကသုံးတာပေါ့နော် awesome words လေးတွေကိုသူတို့ဖတ်တဲ့စာအုပ်ထဲကနေပြီးတော့မှlove နဲ့အလားတန်တူတဲ့ awesome words လေးတွေကိုစရင်းပြုစုခိုင်းထားမယ်အဲ့လိုပြုစုခိုင်းထားပြီးသွားရင်သူတို့ကိုပြန်ပြီးတော့အသုံးချခိုင်းမယ်ဥမာအားဖြင့်ဆိုရင်သူတို့ကဖေဖေကိုလာပြီးတော့မှ I love you daddy လို့ပြောတဲ့အခါမှာသူ့ကိုa love အစားပေါ့နော် I adore you daddy လို့ပြောခိုင်းတာမျိုး I adore you mommy လို့ပြောခိုင်းတာမျိုးဒီလိုမျိုးပြန်လဲသူတို့ encourage လုပ်ပေးခြင်းအပြင်ကလေးတွေရဲ့ဝဟာရကြွယ်ဝလာမှုစာဖတ်ခြင်းကနေတစ်ဆင့်ဝဟာရကြွယ်ဝလာမှုကိုထောက်ပံ့ပေးလို့ရပါတယ်လို့သူကပြောရပါတယ်ရှင် Yes teacher Disha you are on mute Can you hear me now? Yes. Okay, all right. So slowly inculcate the habit of using awesome words. After your children read a book, encourage them to, use the awesome words and implement it in their daily lives while reading. You can have a reward jar for every time the child uses a word from the book he has read. For example, the child says he's feeling over the moon for happy, or he says, I'm feeling famished instead of using hungry. So reward them every time they use a word. Such kind of encouragement, rewards from the parent side will help to enrich their vocabulary. Yes, teacher. Now တဲ့သူကအကြံလေးပေးချင်တာကဘာလဲဆိုတော့လေ reward jar လို့ခေါ်တယ်ကျမတို့စုပေးတာပေါ့နော်စုပေးတဲ့စနစ်ကလေးပေါ့စုဆိုတဲ့နေရာမှာလေအကြီးကြီးတွေဖြစ်စရာတော့မလိုပါဘူး reward jar လို့သူကပြောပါတယ်ရှင်အဲ့တော့ပေါ့နော်ကျမတို့ကလေးတွေကဥမာဒီ awesome words ကိုသူတို့ list လေးလုပ်တဲ့စီးရင်ပြုစုတတ်တဲ့အလေးကျင့်လေးရလာပြီးသူတို့ပြန်ပြီးတော့သုံးရမယ်ဆိုတာကိုလည်းသိလာပြီးဒါဆိုလို့ရှိရင်သူတို့သုံးတိုင်းမှာဥမာအဖြစ်ပေါ့နော်ကျမတို့ကလေးတွေက over the moon ပေါ့ happy ဆိုတဲ့စကားလုံးအစား over the moon ကိုသုံးတယ်ဆိုလို့ရှိရင်ဒါဆိုရင်ဒီစကားလုံးဒီအများသောအားဖြင့်တိတ်မသုံးတဲ့စကားလုံးပေါ့နော်ဒါကိုသူတို့သုံးလိုက်တယ်ဆိုရင်hungry အစား famished ဆိုတဲ့စကားလုံးကိုသုံးလိုက်တယ်ဆိုရင်ဒီလိုမျိုးကျမတို့တွေ့တိုင်းမှာသူတို့ကိုစုတသေးလေးတွေချင်းမြင်ခြင်းအပြင်သူတို့ကိုအားပေးလို့ရပါတယ်အဲ့လိုနည်းအားဖြင့်စာဖတ်ခြင်းမှတစ်ဆင့်ဝေါ်ဟာရကြွယ်ဝလာအောင်လို့ကျမတို့လေ့ကျင့်သင်ကြားပေးလို့ရပါတယ်ရှင် Yes teacher Disha Thank you, teacher Fusin. So if you look, 3 awesome words a week is equal to 144 better awesome words in a year. So like I said, reading is a process, regular reading. It's a process over time. It will not happen overnight. But imagine the colorful vocabulary that a child will be enriched with if he reads regularly. Yes, teacher.
ကျမတို့ကထပ်ပြီးတော့ပဲသူကထပ်လောင်းပြီးတော့မှပေါ့နော်ကျမတို့ဒီ awesome words ရဲ့အရေးပါပုံပဲထပ်ပြောပြတာပါကျမတို့ကလေးတယောက်ချင်းစီအားပေါ့နော်တပတ်မှာ awesome words 3လုံးကိုသူတို့မှတ်နိုင်တယ်ဆိုလို့ရှိရင်တဲ့နှစ်တစ်နှစ်ပြီးသွားတဲ့အခါမှာသူတို့စကားလုံးပေါင်း144လုံးပေါ့ပို့ပြီးတော့ကောင်းတဲ့စကားလုံးပေါင်း144လုံးကိုသူတို့သိသွားမှာဖြစ်ပါတယ်တဲ့အဲ့တော့ခုနကပြောသလိုပဲစာဖတ်ခြင်းဆိုတာကတော့တညရဲနဲ့ပြီးရဲ့ကိစ္စတော့မဟုတ်ပါဘူးသူကတော့အချိန်ယူရတယ်ပုံမှန်လေးလုပ်ရတယ်ဒါပေမဲ့လေဒီလိုကောင်းတဲ့အလေးအထားတွေအလေးကျင့်နေအကျိုးအမြတ်တွေကိုရရှိစေတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျမတို့အနေနဲ့ encourage လုပ်သင့်ပါတယ်လို့သူကပြောပါတယ်ရှင် yes teacher Tisha Thank you, Teacher Fusine. So now we've come to the tips to create love for reading. And the first one is you can start with rhymes, with picture books, lot of conversation with the children. Like what color can you see in the picture? Or, discuss with the child if they like the color. Because nowadays books, they come with even the cover page. They come with the characters that you can just bring to life. Very colorful, very imaginative. So as parents, you need to sit with the book and create a love for the characters, for the pictures. So a lot of communication to develop an interest in the child's mind to read. Yes, teacher. ဆက်လက်ပြီးတော့မှစာဖတ်ခြင်းကိုချစ်မြတ်နိုးလာအောင်လို့ကျမတို့ဗာလေးတွေလုပ်ပြီးလို့ရလဲလို့သူကဆက်ပြီးတော့ပြောပါတယ်ရှင်။ဗာလေးတွေလုပ်ပြီးလို့ရလဲဆိုလို့ရှိရင်ကျမတို့မိဘတွေအနေနဲ့ပေါ့နော်စာအုပ်တွေကိုရွေးချယ်တဲ့အခါမှာကိုယ့်ရဲ့ကလေးရဲ့အသက်အရွယ်ကိုလိုက်ပြီးတော့ပေါ့နော်ကျမတို့ကြပြာကာယံလေးတွေပါတဲ့စာအုပ်မျိုးနောက်တစ်ခါပုံပကြီးကားလေးတွေပါတဲ့စာအုပ်မျိုးဒါမျိုးတွေကိုဒါမျိုးတွေနဲ့စလို့ရပါတယ်။အဲ့ဒါအပြင်နဲ့ကျမတို့ဒီလိုစာအုပ်ပဲပေးလိုက်လို့တော့မရဘူးပေါ့နော်။သူကကလေးတွေနဲ့များစကားပြောပေးပါပေါ့နော်ဒီစာအုပ်နဲ့ပတ်သက်ပြီးတော့ဆွေးနွေးပေးပါလို့ပြောပါတယ်ရှင်အခုနောက်ပိုင်းစာအုပ်တရားဆိုလို့ရှိရင်တဲ့ဒီစာအုပ်ရဲ့အဖုံးမှာကစလို့ပြောစရာတွေများတယ်အယောင်တွေများတယ်ပုံတွေများတယ်အဲ့တော့စာအုပ်အဖုံးကနေစလို့ကလေးတွေကိုစကားတွေအများကြီးပြောပေးပါဒီစာအုပ်နဲ့ကလေးတွေကို connect လုပ်ပေးပါလို့သူကပြောပါတယ်ရှင် yes teacher Tisha To ask open-ended questions and ask children for their opinion about the characters, the settings. So, do you like this character? The only answer you will get is yes or no. So, as parents, try to ask the children open-ended questions regarding the book. For example, what do you think about this character? Now, the child cannot answer in yes or no. They will give their opinion. Yes, teacher. ကျမတို့နောက်ထပ်tips ပေါ့နော်နောက်ထပ်အကြံပြုချက်လေးတစ်ခုကကြတော့ဗာလဲဆိုတော့မေးခွန်းနေမေးပေးတာပါတဲ့ဆိုတော့မေးခွန်းနေမေးပေးတဲ့အခါမှာလေကလေးကကြိုက်တယ်မကြိုက်ဘူးဟုတ်တယ်မဟုတ်ဘူးဆိုတော့ yes no question တွေမဟုတ်ဘဲနဲ့ကလေးရဲ့ခံစားချက်သူ့ရဲ့အမြင်တွေကိုထုတ်ဖော်လို့ရတဲ့ open ended question တွေကိုမေးပေးရပါမယ်လို့သူကပြောပါဥပမာအားဖြင့်ဒီဇက်ကောင်လေးကိုဘယ်လိုထင်တယ်လဲအဲ့လိုမျိုးပေါ့နော်စသဖြင့်သူတို့ရဲ့အတွေ့သူတို့ရဲ့အမြင်လေးတွေကိုဖော်ပြခွင့်ရှိတဲ့မိဂုံမျိုးကို open ended question မျိုးတွေကိုမေးပေးရပါမယ်လို့သူကအကြံပြုပါတယ်ရှင် yes teacher Tisha 3 do not just open the first page and start reading. Like I said, books have very colorful and exciting cover pages. Show the cover page, discuss what the child thinks about the story. Ask the child looking at the cover page, what do they think the story is about? Basically, as a parent, try and create an excitement in the child to hear the story. Yes, teacher. ဟုတ်ကဲ့ပါရှင်နောက်ထပ်တစ်ခုကကြတော့ဗာလဲဆိုတော့စာအုပ်ကြီးကိုရတာနဲ့စာအုပ်ကြီးရဲ့ပထမစာမျက်နှာကိုလှန်ပြီးတော့ဖတ်ပြလိုက်တာမျိုးမလုပ်ပါနဲ့တဲ့သူရှိမှပြောထားသလိုပဲတဲ့အခုနောက်ပိုင်းစာအုပ်တွေဟာမျက်နှာဖုံးကစလို့အရန်ကိုစိတ်ဝင်စားဖို့ကောင်းပါတယ်တဲ့ဒါကြောင့်မို့လို့တဲ့ကျမတို့ကလေးတွေကိုတဲ့ဒီစာအုပ်ရဲ့မျက်နှာဖုံးကစလို့သူတို့ကိုစိတ်ဝင်စားလာအောင်ဟာဒီစာအုပ်ကိုဖတ်ချင်လာအောင်ဒီလိုစိတ်ကလေးတွေကိုဖြစ်လာအောင်တဲ့သူတို့ကိုတဲ့ဆွေးနွေးပေးရပါမယ်တဲ့ဥပမာအဖြစ်ဆိုရင်ဒီစာအုပ်ကလေးကဒီပုံမြင်လေးကဘာကြောင့်ဖြစ်မယ်လို့ထင်တယ်လဲစသဖြင့်ပေါ့နော်မိကွန်းလေးတွေမြည်ပြီးတော့မှသူတို့ရဲ့ interest စိတ်ဝင်စားမှုသူတို့ရဲ့ဒီစိတ်ဝင်စားမှုတွေကိုကျမတို့ပြုထောင်ပေးရမှာဖြစ်ပါတယ်ရှင် yes teacher Tisha 4 you can put up 3 awesome words in a week on the wall or the children's bedroom or anywhere in the house and encourage the children to use those words. Yes, teacher.
နောက်တစ်ခုကကြတော့တဲ့ကျမတို့ကလေးတွေရဲ့အိတ်ခမ်းနေရန်ဒီမှာပဲဖြစ်ဖြစ်ကျမတို့အိမ်နေရန်ဒီမှာပဲဖြစ်ဖြစ်ပေါ့နော်သူက awesome word world ဆိုပြီးတော့မှအဲ့နေရန်ကိုပေါ့နော်ဒီ awesome word လေးတွေလာပြီးတော့ကတ်ဖို့ပေါ့နော်ဟိုသူတို့တိလာတဲ့အစာအုပ်တွေဖတ်ပြီးတိလာတဲ့ word လေး awesome word လေးတွေကိုလာပြီးကတ်လို့ရတဲ့နေရာလေးအဖြစ်သတ်မှတ်ထားပြီးလို့လည်းရပါတယ်လို့သူကပြောပါတယ်ရှင် yes teacher Tisha 5 children love to mimic other children. So also you could, as parents, you can encourage, a friend reading or buddy reading where they read to each other and read with each other. Yes, teacher. ဟုတ်ကဲ့ပါရှင်နောက်ထပ်တစ်ခုကကြတော့လေကျမတို့ကလေးတွေကအဲ့ဟိုတယောက်ယောက်ကိုနောက်ကိုလိုက်ပြီးတော့ပြောရတာပေါ့နော်ဥပမာဆရာမဖြစ်စေသူတို့ရဲ့တငယ်ချင်းဖြစ်စေအဲ့လိုလေးလိုက်ပြီးတော့ပြောရတာကိုကြိုက်တယ်ပေါ့နော်ဒါကြောင့်မို့လို့တဲ့မိဘများအနေနဲ့ buddy reading ပေါ့သူတို့တငယ်ချင်းတွေနဲ့တူတူစာဖတ်ခိုင်းတာပဲဖြစ်ဖြစ်ကိုနဲ့တူတူစာဖတ်ခိုင်းတာပဲဖြစ်ဖြစ်တချို့အိမ်တွေမှာဆိုလို့ရှိရင် cousin တွေရှိရဆိုရင်လေဒီ cousin တွေတယောက်တစ်လဲစာဖတ်ခိုင်းတာပဲဖြစ်ဖြစ်ဒီလို activity မျိုးလေးတွေလည်းဖန်တီးပေးလို့ရပါတယ်လို့သူကပြောပါတယ်ရှင် yes teacher Tisha And like I said, encourage reading, try and inculcate a habit of reading. So set a time for reading. Do not let the app replace your lap. Read to your children, read with your children. You can set a time, maybe bedtime or on weekends, or, you're going to the park to read with the children. So, it's like a habit and it's like a fun activity that you do with your children. Yes, teacher. โอเคရှင်ကျမတို့ရဲ့စာဖတ်ခြင်းကိုတဲ့အလေးကျင့်လေးဖြစ်လာအောင်အလေးထားလေးဖြစ်လာအောင်ကျမတို့ကတဲ့မွေးမြူပေးရမှာဖြစ်ပါတယ်တဲ့အဲ့တော့သူကဒီနေရာမှာပြောပါတယ် do not let the apps replace your lab ပေါ့နော်ပြောချင်တဲ့သဘောက application တွေနဲ့အစားထိုးခွင့်မပြုပါနဲ့တဲ့ကျမတို့ရဲ့ကလေးတွေကိုစာဖတ်ပြပါကျမတို့ရဲ့ကလေးတွေနဲ့အတူစာဖတ်ပါလို့သူကပြောပါတယ်စာဖတ်တဲ့အချိန်လေးကိုသတ်မှတ်ပါဥပမာအဖြစ်အိယာဝင်ချိန်မှာဒိုင်းမှာမေမေကဖေဖေကစာဖတ်ပေးတာမျိုးပေါ့ဒါမှမဟုတ်လို့ရှိရင်ကျမတို့ပန်းချံကိုသွားပြီးတော့မှစာဖတ်ကြတာမျိုးပေါ့အဲ့လိုမျိုးစသဖြင့်ပေါ့နော်ဒီစာဖတ်တဲ့အချိန်လေး routine လေးကိုသတ်မှတ်ပြီးတော့မှတေချာလေးလုပ်ပေးပါလို့သူကအကြံပြုပါတယ်ရှင် yes teacher Tisha Yes, teacher Fusi. So let's come to the skills required for reading. It's no rocket science. So the children they need to know basic phonics and word recognition, the ability to blend the letters or the phonemes together to read a word. And, we will soon show you how you can download the application also to help you out for the first skill. Yes, teacher. ဟုတ်ကဲ့ပါရှင်အခုကျမတို့ဆက်လက်ပြီးတော့ပြောသွားမှာကတော့ကျမတို့စာဖတ်တဲ့အခါမှာလိုအပ်တဲ့ skills တွေပေါ့ဒါတွေကိုရောဘယ်လိုကူညီပေးလို့ရလဲဆိုတာကိုပြောပြပေးသွားမှာပါတဲ့အရင်ဦးဆုံးကလေးအနေနဲ့ကတော့လေအခြေခံပေါ့နော်အခြေခံကြတဲ့ဒီစကား letters ပေါ့နော်အခရာလေးတွေရဲ့အတန်ကိုသိရပါမယ်ပြီးသွားပြီဆိုလို့ရှိရင်ဒီအတန်တွေကိုပေါင်းစပ်ပြီးတော့မှအတန်ထွက်နိုင်တဲ့ blending ဆိုတာလေးကိုရှိရပါမယ်တဲ့အဲ့တော့နောက် slide တွေမှာသူကလည်းမိဘတွေကိုအထောက်အကူဖြစ်စေမယ့် application တစ်ခုကိုလည်း sharing လုပ်ပေးမယ်လို့ပြောပါတယ်ရှင် yes teacher Tisha The next skill is comprehending, which is the ability to understand and comprehend the meaning of the words and sentences that the child is reading. So as parents, it is your duty to ensure that the child is able to understand the story. Because if they do not, then you will not be able to create an interest in reading. Yes, teacher. ဟုတ်ကဲ့ရှင်နောက်တစ်ခုကတော့ comprehension လို့ခေါ်တယ်နားလည်နိုင်မှုစွမ်းရည်ပေါ့နော်ကျမတို့ဖတ်လိုက်တဲ့စကားလုံးဖတ်လိုက်တဲ့ဝါကျတွေကိုနားလည်နိုင်တဲ့ ability အရေးချင်းပေါ့နော်ဒါကလည်းအရေးကြီးပါတယ်တဲ့သူကဒါကဘာလို့အရေးကြီးလဲဆိုရင်ကလေးတွေကတစ်ခုခုကိုဖတ်ပြီးသွားပြီပေါ့ပုံပြင်တော်ဖြစ်စေတစ်ခုခုကိုဖတ်ပြီးသွားပြီဆိုသူတို့နားလည်လားမလည်လားဆိုတာကိုကျမတို့ပြန်ပြီးတော့စမ်းစစ်ဖို့လိုအပ်ပါတယ်တဲ့ဘာလို့လိုအပ်လဲဆိုရင်သူတို့ကဖတ်လိုက်တဲ့စာတွေကိုနားမလည်လို့ရှိရင်သူတို့ကဆက်ပြီးတော့စာဖတ်ရှင်မှာမဟုတ်ဘူးပေါ့နော်စာဖတ်ခြင်းအလေးထားကိုပြောထောင်ပေးရနေရမှာသူတို့နားလည်နေဖို့ကလည်းအရေးကြီးပါတယ်လို့သူကပြောပါတယ်ရှင် yes teacher Tisha Yes, teacher. You see. So when I said that use phonic knowledge to decode the words. So what I meant is one, you can, if suppose the child is got stuck at a word, say sat. So one, the parents will help them. They will ask them what sound the word begins with. So
ဟုတ်ကဲ့ပါရှင်အခုကျမတို့ကပေါ့နော်အခုဆက်လက်ပြီးတော့ပြောပြပေးမှာကကြတော့ကျမတို့ရဲ့ကလေးတွေစာဖတ်တဲ့အခါမှာပေါ့နော်သူတို့အခက်အခဲရှိတာကဖတ်နေရင်းနဲ့မှစကလုံးတစ်လုံးမှာသူတို့ထစ်သွားပြီးပေါ့မဖတ်တတ်တော့ဘာလို့လဲဆိုသူတို့ကဒီစကလုံးကိုအတန်မထွက်တတ်ဘူးပေါ့နော်ဒီလိုအချိန်မှာဆိုရင်ကျမတို့မိဘတွေအနေနဲ့ဘယ်လိုများကူညီပေးလို့ရလဲဆိုရင်ဥပမာအားဖြင့်သူမဖတ်တတ်တဲ့စကလုံးက set ဆိုကြပါစို့ဒါဆိုရင်ကျမတို့မိဘတွေအနေနဲ့သူ့ကိုမေးလို့ရပါတယ် okay s ရဲ့ S ဆိုတဲ့ letter လေးရဲ့အတန်ကဘာလဲပေါ့ဒီလိုမေးလို့ရပါတယ်ပထမအစစ်အနေနဲ့ yes Chitisha So suppose a child has got stuck at reading the word sat. First, the parents have asked him what sound does it begin with. Then you ask them to say the sound. So at, and then encourage the child to blend that word together. So, don't just get frustrated as a parent and read out the word that it is sat. Encourage him to sound it out. At, sat. Yes, teacher Fusi. ဟုတ်ကဲ့ရှင်သူကလေမိဘတွေအနေနဲ့ပေါ့နော်ဒီကလေးကစကလုံးတစ်လုံးကိုအတန်မထွက်တတ်ဘူးမဖတ်တတ်ဘူးဆိုလို့ရှိရင်နဲ့စိတ်မပြတ်ပါနဲ့တဲ့စိတ်ပြတ်ပြီးတော့လေစိတ်မပြတ်ပါနဲ့နံပါတ်1ကစိတ်မပြတ်နဲ့ပေါ့နော်နောက်တစ်ခုကကြတော့လေလွယ်လွယ်လေးနဲ့အတန်ထွက်မပြလိုက်နဲ့ပေါ့နော်ပြောချင်တဲ့သဘောကကလေးက set ဆိုတဲ့စကလုံးကိုအတန်မထွက်တတ်ဘူးဆိုရင်အဲ့ဒါ set လို့အတန်တစ်ချင်းမထွက်ပြလိုက်နဲ့ပေါ့နော်သူ့ကိုဘယ်လိုကူညီပေးလို့ရလဲဆိုလို့ရှိရင်တဲ့ letter လေးတစ်ခုချင်းစီရဲ့အတန်ကိုသူ့ကိုမေးပါတဲ့ဥပမာအားဖြင့်ဆိုရင် S ရဲ့အတန်ဒီ A ရဲ့အတန်ဒီT ရဲ့အတန်ဒီထပြီးသွားပြီဆိုလို့ရှိရင်သူ့ကိုစူးစမ်းပြီးတော့မှဒီအတန်၃ခုကို blend လုပ်ခိုင်းပါပေါ့နော် set ဆိုတာမျိုးသူ့ကိုအဲ့လိုနီးလေးနဲ့ကူညီပေးပါလို့သူကပြောပါတယ်ရှင် yes teacher Tisha Coming to the app that I was talking about, so on your Android phones, this is a free Jollyphonics application, and it will help you as parents to install the first skill of reading, which is, blending. So it has all the letter sounds, beginning with, if you can see in the left corner here, SATIPN. So if you click on one sound, it will give the children a story, a song, an action for them to be able to learn those sounds and then blend words with those sounds. So I will just go to the next slide to show you the process. So you can go to Google Store and you can search for Jollyphonics lessons. ဟုတ်ကဲ့ပါရှင်ကျမတို့ခုနကပြောရဲပေါ့နော်ဟုတ်ပြီကလေးကအတန်မထွက်တတ်တော့ဘူးဒါဆိုလို့ရှိရင်ကျမတို့ကကူညီရမယ်ပေါ့ကလေးကိုနော်ကလေးကိုဒီသူ့ရဲ့အတန်ထွက်နိုင်အောင်ကျမတို့ကကူညီရမယ်ကူညီရမယ်ဆိုတဲ့အခါကျတော့ကျမတို့ဘယ်လိုကူညီမလဲဆိုတော့ဒီချက် Tisha ကနေပြီးတော့မိဘများအားလုံးအတွက်ကို free Jollyphonics application လေးကိုဒီမှာ share လုပ်သွားပါတယ်သူက Android phone တွေမှာဆိုလို့ရှိရင် download လုပ်လို့ရပါတယ်သူက download လုပ်လိုက်တာနဲ့သူကဘာပေးမလဲဆိုလို့ရှိရင်ကျမတို့ခုနကပြောသွားတယ်ပေါ့နော်ဒီ S ဆိုလို့ရှိရင်ဒီ S ဆိုတဲ့ letter လေးရဲ့အတန်တွေဒီဟာနဲ့ဒီ letter နဲ့ပတ်သက်တဲ့ပုံပြင်လေးတွေကလေးကိုဘယ်လိုမျိုးသင်လို့ရလဲကိုရိုင်းရောဘယ်လိုလေ့လာလို့ရလဲဆိုတာလေးတွေကိုပေးသွားမှာဖြစ်ပါတယ်ဒီ application လေးကိုမိဘများအားလုံး download လုပ်လို့ရပါတယ်ရှင် yes teacher Tisha Thank you teacher Fusi. So I hope they've got the steps. They go to Play Store and they download the application. They can open it and it's ready to use. Okay. So coming to the steps to comprehend, which is the next skill for reading. Yes, teacher Fusi. ဟုတ်ကဲ့ရှင်နောက်ထပ်မိဘများအားလုံးလေဒီ application လေးပေါ့နော် App Store ကိုသွားပြီးတော့ဒီ Jollyphonics application လေးကို download လုပ်လို့ရမယ်လို့မျှော်လင့်ပါတယ်နော်အခုကျမတို့နောက်ထပ်အဆင့်တစ်ခုကိုသွားပါမယ်ခုနကတော့ skills ပေါ့ခုန skills ထဲမှာဆိုလို့ရှိရင်ပထမဦးဆုံးကဒီစလုံးလေးတွေရဲ့အတန်ကိုအတန်ထွက်တတ်တာ blending ဆိုတာကပေါင်းပြီးတော့အတန်ထွက်တတ်တာအခုနောက်တစ်ခုအနေနဲ့ကျမတို့ comprehension လို့ခေါ်တဲ့ဖတ်လိုက်တဲ့စာတွေကိုနားလည်နိုင်စွမ်းပေါ့ဒီအတွက်ဘယ်လိုမျိုးကူညီပေးလို့ရလဲဘာတွေလုပ်ပေးလို့ရလဲဆိုတော့ဆက်ပြောမှာဖြစ်ပါတယ်ရှင် yes teacher Tisha Yes. Thank you, teacher Fusin. So moving to rhymes, I will show you on the next slide, even simple things like nursery rhymes, whatever nursery rhymes they learn in the school, sequencing of nursery rhymes, discussion of those nursery rhymes will help, it's like the stepping stone to reading. Okay, Shay. Yes, teacher.
ကျမတို့ဆုံးအနေနဲ့ပေါ့နော်ကျမတို့ comprehension လို့ပြောတဲ့အခါမှာကျမတို့ဆိုပုံပြင်အရှိကြီးတွေဖတ်မှစာအုပ်ထူကြီးတွေဖတ်မှမဟုတ်ပါဘူးเนาะကျမတို့ကလေးတွေပေါ့ကလေးငယ်ရွယ်တွေမှာပေါ့နော်မူကြိုရွယ်ကလေးတွေမှာဆိုလို့ရှိရင် rhymes လို့ခေါ်တဲ့အကြောင်းမှသင်တဲ့ကြပြားတွေကရန်နေဒါတွေကလေသူတို့အတွက် reading ပါပဲเนาะဒါကြောင့်မလို့တဲ့သူကလေ reading ဒီ rhymes တွေပေါ့နော်ကြပြားတွေကရန်တွေကိုဖတ်ပြီးတဲ့အခါမှာလေကျမတို့သူတို့ရဲ့ comprehension နားလည်နိုင်မှုအတွက်ဘာတွေလုပ်ပေးလို့ရလဲဆိုလို့ရှိရင် sequencing လို့ခေါ်တဲ့ပြန်ပြီးတော့မှစီစဉ်တာပေါ့เนาะဒီကြပြားကရန်ကိုသူတို့ဖတ်သွားတဲ့အစီအစဉ်တိုင်းလေးကိုပြန်ပြီးတော့စီစဉ်တတ်တာမျိုးစီစဉ်ခိုင်းတာမျိုးဒါမျိုးလေးလုပ်ပေးလို့ရပါတယ်လို့သူကပြောပါတယ်ရှင် Yes teacher Desha From nursery rhymes, the parents then need to move to simple 4-step stories, like what happened first, then next, and like maybe the moral or finally what happened. Very simple stories, because it reading has to be like a stepwise process so that the child is able to understand. So begin with nursery rhymes, move to simple 4-step stories. Yes, teacher. Okay ရှင်သူကလေစာဖတ်ချင်းကတဲ့တဆင့်ပေါ့နော်အဆင့်လိုက်လုတ်သွားရတာဖြစ်တဲ့အတွက်ကြောင့်မို့လို့တဲ့ကျမတို့ကလေးတွေရဲ့တက်ရွယ်လိုက်ပြီးတော့မှလေကျမတို့ကဟိုစာပေးဖတ်ရတယ်ပေါ့နော်အဲ့တော့ပထမအဆုံးအနေနဲ့ကျမတို့မူဂျူကလေးအရွယ်ကလေးတွေကိုကြပြားတွေကာယံလေးတွေပေးဖတ်တယ်ပေါ့ဒါဆိုရင်နောက်တစ်ဆင့်အနေနဲ့ကျမတို့ဘာလုပ်လို့ရလဲဆိုတော့ပေါ့နော်အရန်ကိုရိုးရှင်းတဲ့ပုံပြင်လေးတွေပေါ့ step ၄ခုလောက်ပဲပါတဲ့ပုံပြင်လေးတွေပေါ့ပထမအဆုံးဘာဖြစ်တယ်ပေါ့ပြီးတော့ဘာဖြစ်တယ်ပေါ့နောက်သူ့ရဲ့ဟာကဘာလဲပေါ့နောက်ဆုံးမှာဘာဖြစ်သွားတယ်ပေါ့ဆိုတော့အဆင့်၄ဆင့်လောက်ပဲပါတဲ့ရိုးရိုးရှင်းရှင်းပုံပြင်လေးတွေကိုဆက်ပြီးတော့သွားလို့ရပါတယ်လို့သူကပြောပါတယ်ရှင် Yes teacher Tisha Next, the parents can move to proper stories and also discuss the elements of a story. So ask, discuss the characters, the problem, what was the solution, what they learned from the story, the moral of the story. That is step number 3. Yes, Okay. teacher. နောက်ထပ်တစ်ဆင့်အနေနဲ့ပေါ့နော်ကျမတို့ဒီရိုးရိုးရှင်းရှင်းအဆင့်လေး၄ခုလောက်ပေါ့နော်ပဲပါတဲ့ပုံပြင်လေးတွေကနေမှတစ်ဆင့်နဲ့နောက်ထပ်ချက်ပြီးတော့သွားမယ်ပုံပြင်ကြီးတွေပေါ့နော်ဒါမျိုးတွေပေါ့နော်နည်းနည်းဟိုများတဲ့ပုံပြင်တွေဒါဆိုဒီချိန်မှာဆိုလို့ရှိရင်ねကျမတို့မိဘတွေအနေနဲ့ပေါ့နော်အုပ်ထိန်းသူတွေအနေနဲ့ကလေးရဲ့ comprehension အတွက်ကိုဆိုရင်ကျမတို့ဘာတွေမေးလို့ရလဲဆိုရင် setting ပေါ့ဘယ်နေရာမှာဖြစ်တာလဲဇက်ကောင်တွေကဘာတူလဲဒီပုံပြင်ရဲ့အဓိကပြဿနာကဘာလဲဒါကိုဘယ်လိုဖြေရှင်းလိုက်ကြလဲဒီကနေပြီးတော့ဘာတွေ learning ဖြစ်လဲဘာတွေသင်ယူရလဲဆိုတဲ့မိကုံးမျိုးလေးတွေမေးပြီးတော့မှပို့ပြီးတော့မှပေါ့နော်နည်းနည်းခက်ခက်ခဲခဲစင်းစင်းစားစားလေးဖြေရတဲ့မိကုံးမျိုးလေးတွေကိုဆက်ပြီးမေးလို့ရပါတယ်လို့သူကပြောပါတယ်ရှင် Yes teacher Tisha The final step is Bloom's taxonomy, which is story follow-up activities, which we will do in detail in the next slide. ဟုတ်ကဲ့ရှင်နောက်ဆုံးတစ်ခုအနေနဲ့ကတော့ပုံပြင်နေနဲ့ပတ်သက်ပြီးတော့ပုံပြင်နေဖတ်ပြီးတော့လုပ်ရတဲ့လေ့ကျင့်ခန်းလေးတွေကိုသူကနောက် slide မှာဆက်ပြီးတော့ sharing လုပ်ပါမယ်လို့ပြောပါရရှင် Thank you teacher Tisha Yes Thank you, teacher Christine. So like I said, the story follow-up activities, remember the sequencing of nursery rhymes and, basically recalling. So even if the children cannot write, it's all right. If you've done, a lovely story with them, like a nice picture book and a story on animals, you can ask the children to draw a picture of their favorite animals or their favorite character. And if you can see on the screen, the child has also drawn. So you see this child, the parent or the teacher has developed an interest in the book, and the child has imagined and drawn his or her favorite animals. Yes, teacher. ဟုတ်ကဲ့ရှင်ကျမတို့မိဘတွေအနေနဲ့ပေါ့နော်ဒီပုံပြင်လေးတွေဖတ်ပြီးသွားပြီစာလေးတွေဖတ်ပြီးသွားပြီဆိုလို့ရှိရင် like လောက်ရမယ့်လေ့ကျင့်ခန်းလေးတွေပေါ့နော်အဲ့ဒီကပထမဆုံးတစ်ခုက recall လို့ခေါ်တဲ့သူတို့ဖတ်ထားတာလေးတွေကိုပြန်ပြီးတော့မှဖော်ပြတာပေါ့နော်အဲ့လိုနေရာမှာတဲ့ကျမတို့မိဘတွေအနေနဲ့အော်ကျမရဲ့ကလေးကစာမရေးတတ်သေးဘူးပေါ့နော်စကားလေးအများကြီးပြန်မပြောတတ်သေးဘူးဆိုလို့ရှိရင်လေတဲ့စိတ်မပူပါနဲ့တဲ့သူကပြန်ပြောမှစာရီရေးမှမဟုတ်ပါဘူးတဲ့ဥပမာအားဖြင့်ပေါ့နော်ကျမတို့ရဲ့ကလေးတွေနဲ့ကျမတို့ကဆိုကြပါစို့တရိษံတွေအကြောင်းစာအုပ်တစ်အုပ်ကိုဖတ်လိုက်ကြတယ်ဆိုပါစို့ပေါ့နော်အဲ့မှာဆိုလို့ရှိရင်ကျမတို့ကလေးတွေကိုသူတို့ရဲ့အနှစ်သက်ဆုံးတရိษံကဘာဖြစ်မလဲဆိုတဲ့ဟာမျိုးပေါ့နော်အခုဒီမှာမြင်ရတယ်လို့ဥပမာမြင်ရတယ်လို့မျိုးပုံလေးတွေဆွဲခိုင်းလို့ရပါတယ်ဒီလိုနည်းအားဖြင့်လဲသူတို့ရဲ့ဒီဖတ်လိုက်တဲ့စာကိုနားလည်လားနားမလည်ဘူးလားဆိုတာကိုသိရအောင် activity လေးတွေလုပ်လို့ရပါတယ်ဒီမှာပြထားတာပေါ့နော်ဟုတ်ကဲ့ပါရှင် Yes teacher Desha In the middle, if you can see, it's a sequencing of a nursery rhyme. So the number 1 is Humpty Dumpty sat on a wall. 2 is Humpty Dumpty had a fall. 3 is all the king's horses and all the king's men. 4 is they cannot put Humpty Dumpty together again. So even simple nursery rhymes, if a child is learning, small child cannot read, cannot, write. But
as parents, you can start sequencing with them. So just simple sequencing as to 1, 2, 3, 4. So they've done like a pre-reading activity. They have done one skill of reading, that is comprehending. Yes, teacher. ဟုတ်ကဲ့ပါရှင်နောက်ထပ်တစ်ခုအနေနဲ့ကလည်းပေါ့နော်ဥမာကျမကပြောသလိုပဲကျမတို့ကလေးတွေကစာရီမရေးတတ်သေးဘူးဆိုလို့ရှိရင်တဲ့ကျမတို့ဒီအခုဥပမာပြထားသလိုပေါ့နော်ပုံမြင်လေးတွေဒါမှမဟုတ်သူတို့ဖတ်လိုက်တဲ့ကြပြလေးတွေကာယံလေးတွေကိုပြန်ပြီးတော့စီစဉ်တာပေါ့နံပါတ်1ဘာဖြစ်သွားလဲနံပါတ်2ဘာဖြစ်သွားလဲဒီမှာပြထားတဲ့ဥပမာလိုပဲပေါ့နော်ဒါဆိုလို့ရှိရင်ဒါကျမတို့ရဲ့ favorite nursery rhymes ပေါ့နော် Humpty Dumpty ပေါ့နော်ဒီမှာဆိုလို့ရှိရင် तू ကပထမဆုံးနံပါတ်1ဘာဖြစ်လဲ2ဘာဖြစ်လဲ3ဘာဖြစ်လဲဆိုပြီးတော့မှပြန်ပြီးတော့မှသူတို့ကစီစဉ်ရတယ်ပေါ့နော်အဲ့တော့ကျမတို့ကလေးတွေအနေနဲ့စာရေးတတ်ဖို့မလိုသေးဘူးပေါ့နော်မလိုသေးပေမဲ့လည်းကျမတို့ကလေးတွေဖတ်လိုက်တာကိုနားလည်လားမလည်လားဆိုတာကိုဒီလို activity လေးတွေနဲ့ပြန်ပြီးတော့မှလေ့လာလို့ရပါတယ်စမ်းစစ်ကြည့်လို့ရပါတယ်လို့သူကပြောပါတယ်ရှင် Yes teacher Tisha And moving on to like actual comprehending for the little older children, where they have finished with steps 1 and 2, so they are able to comprehend nursery rhymes. The simple 4-step stories is done. Then the parent goes to actual storybooks. Again, these are your typical story follow-up activities, so the parents can actually take note of what they can discuss. The characters of the story, the setting of the story. If the story was in a castle or in a forest or in a jungle, which setting the child likes, which was the child's favorite character and why, what went wrong in the story, what was the problem, okay, what was the solution. Maybe the child feels that the hero's solution was wrong, maybe they have some other solution to offer. And like I said, open-ended questions. After the child reads the storybook and returns it back to the parent can ask, what was the moral of the story? What did the child learn from the story? So, you can, a lot of story follow-up activities. You can discuss the story, but with open-ended questions, like which was the child's favorite character and why? What was the problem in the story? What was the solution? What did the child learn from the story? Or ask the child to retell the story in their own words. If the child is unable to, give them prompts, like who are the characters? Was there a problem? How did the hero solve the problem? What did they learn from the story? Or you can ask the children to twist the tale. Like for example, Red Riding Hood, ask them to give another ending. What if the woodcutter did not come in? Then how did Red Riding Hood save Grandmom from the wolf's stomach? So these are typical examples of story follow-up activities. Yes, teacher Chrissy. ဟုတ်ကဲ့ရှင်ဒီမှာတော့ပေါ့နော်ဒီချက်ဒီရှာကအများကြီး sharing လုပ်ပေးသွားပါတယ်ပေါ့နော် story follow up activity လို့ခေါ်တဲ့ဒီကျမတို့စာအုပ်လေးတွေဖတ်ပြီးသွားပြီပုံမြင်လေးတွေဖတ်ပြီးသွားပြီဆိုရင်ကျမတို့ကလေးတွေနဲ့ဘာတွေလုပ်လို့ရလဲပေါ့ခုနကပြောတဲ့ recall ပေါ့နော်ကျမတို့ကလေးတွေကစာတွေအများကြီးမရေးနိုင်သေးဘူးအများကြီးမပြောနိုင်သေးဘူးဆိုရင်တို့ပုံလေးတွေဆွဲခိုင်းလို့ရပါတယ်နောက်တစ်ခါ sequencing လို့ခေါ်တဲ့ဒီတို့ဖတ်လိုက်တဲ့ဟာလေးတွေရဲ့ဖြစ်ပျက်ကလေးတွေကိုစီစဉ်တာပေါ့နော်ဒါလေးတွေလုပ်ခိုင်းလို့ရပါတယ်ဟိုဒါတွေအားလုံးလုပ်ပြီးသွားပြီကျမတို့ကလေးတွေနည်းနည်းလေးကြီးလာပြီပေါ့နော်တို့မှာ language ပုံနာပြောဘာသာစကားကလည်းရှိလာပြီသူတို့နည်းနည်းပြန်ပြီးများများလေးစကားတွေပြောတတ်လာပြီဆိုရင်ကျွန်တော်တို့နည်းနည်းလေးကြီးတဲ့ကလေးတွေအတွက်ဆိုလို့ရှိရင်တော့တဲ့အခုဒီမှာပြထားတယ်ပေါ့နော်သူကရှင်းပြသွားတာတော့တဲ့များသောအားဖြင့်လုံးလေးလုံးထားရှိတဲ့ story follow up activity ပါဘာလဲဆိုလို့ရှိရင်တို့ရဲ့ဇက်ကောင်တွေအကြောင်းပြောတာပေါ့နော်ကျွန်တော်တို့ကလေးနဲ့အတူတူကျွန်တော်တို့ဇက်ကောင်တွေအကြောင်းပြောလို့ရပါတယ်ဟောဒီထဲမှာဒီပုံမြင်ထဲမှာဇက်ကောင်တွေကဘယ်သူတွေပါတာလဲဘယ်ဇက်ကောင်ကိုကြိုက်လဲဘယ်ဇက်ကောင်ကိုမကြိုက်ဘူးလဲဟာကိုသာဒီဇက်ကောင်ဖြစ်ခဲ့ရင်ဘာလုပ်မလဲနောက်တစ်ခါ setting လို့ခေါ်တဲ့ဒီပုံမြင်လေးတွေကဘယ်နားမှာဖြစ်တာလဲဟောအဲ့ဒါကနန်းတော်ကြီးထဲမှာဖြစ်တာလားတောအုပ်ထဲမှာဖြစ်တာလားစသဖြင့်ပေါ့နော်နောက်တစ်ခါဒီပုံမြင်ရဲ့ပြဿနာကဘာလဲအဲ့ဒါကိုဘယ်သူကအဖြေရှင်းလိုက်တာလဲအော်အဲ့ hero နေရာမှာကိုသာဆိုရင်ရောဘယ်လိုဖြစ်မလဲနောက်တစ်ခါပုံမြင်ရဲ့အဆုံးသက်တွေကိုပြောင်းကြည့်ခိုင်းတာပေါ့နော်ဥပမာအဖြစ် Little Red Riding Hood ကတကယ်လို့ဒါတယောက်ကသူ့ကိုမကူညီခဲ့ဘူးဆိုရင်ဘယ်လိုဖြစ်မလဲစသဖြင့်ဒီလိုမျိုးပေါ့နော်ရှေ့ကိုပဲပြန်ရောက်သွားပါတယ် open ended question တွေကျမတို့မေးပေးရပါမယ်ကလေးတွေကိုကျမတို့ဒီပုံမြင်လေးနဲ့ဆက်ပေးရပါမယ်ဟုတ်ကဲ့ပါရှင် Yes teacher Desha All right, so moving to the blending strategies. So we will now further discuss the steps to reading and blending styles. Yes, teacher. ဟုတ်ကဲ့ရှင်ကျမတို့အခုနောက်ဆုံးအချက်ပေါ့နော်ကျမတို့ရှေ့မှာပြောခဲ့တဲ့နောက်ဆုံးအချက်က blending strategy ပေါ့ကျမတို့စက်လုံးလေးတွေကိုပေါင်းဆက်ပြီးတော့မှအတန်ထွက်ရတဲ့နည်းစနစ်လေးတွေပေါ့နော်အဲ့တော့စာဖတ်ခြင်းတဲမှာစာဖတ်တဲ့အခါမှာအဆင့်တစ်ဆင့်အနေနဲ့သူက blending ကလည်းပါပါတယ်ရှင်အဲ့ဒါလေးကိုသူကဆက်ပြီးတော့ပြောပြပေးမှာဖြစ်ပါတယ်ရှင် Yes teacher Desha Thank you teacher Singh. So coming to steps to reading,
Step 1, parents need to choose the correct book to read. The next slide, I'm going to give some tips on how to choose the correct book. Yes, teacher. ဟုတ်ကဲ့ရှင်အဲ့တော့တဲ့ကျမတို့ပေါ့နော်စာဖတ်တဲ့အခါမှာပေါ့နော်ကျမတို့စာဖတ်တဲ့အဆင့်တွေထဲမှာပထမဆုံးအဆင့်ကတော့တဲ့မှန်ကန်တဲ့စာအုပ်ကိုရွေးချယ်ဖို့ပါလို့သူကပြောပါတယ်ရှင် Yes Tisha The second step is to help children recognize familiar words in the text. So like we did that example of at, sat. So, like the at family. So cat, mat, help children to not only understand, but also help them to read the words if they get stuck somewhere. So that is steps 2 and 3, where parents will use the phonic knowledge to help children decode new vocabulary. And for that, I hope they have all downloaded the application, because it's a self-explanatory application and it really helps children to blend. Yes, teacher. ဟုတ်ကဲ့ရှင်သူကအဆင့်1နဲ့3ကိုတခါတည်းပြောပြသွားပါတယ်เนาะအဲ့တော့ပထမဆုံးစာဖတ်ခြင်းတွေမှာအဆင့်တွေပေါ့เนาะအဲ့တော့အဆင့်1ကကျမတို့မှန်ကန်တဲ့စာအုပ်ကိုကလေးတွေကိုရွေးချယ်ပေးရပါမယ်အဆင့်2ကကြတော့ကျမတို့ကလေးတွေစာဖတ်တဲ့အခါမှာသူတို့မြင်နေကြဖြစ်တဲ့စကားလုံးလေးတွေပေါ့เนาะစာဖတ်တဲ့အခါမှာပါလာတဲ့မြင်နေကြဖြစ်တဲ့စကားလုံးလေးတွေကိုသူတို့ကိုတန်ထွက်ဖတ်ခိုင်းရမယ်ပေါ့နော်နောက်တစ်ခါကကြတော့ခုနကပြောတဲ့ phonics knowledge ပေါ့နော်ဒီ phonics အတန်ထွက်ဗဟုသုတကိုမိဘကအသုံးပြုပြီးတော့မှတကယ်လို့များသူတို့စကားလုံးကအသစ်ဖြစ်နေတယ်ခလေးကဒီစကားလုံးကိုအတန်မထွက်နိုင်ဘူးဆိုလို့ရှိရင်ခုနကကျမတို့သင်ပေးခဲ့တဲ့လိုမျိုးပဲပေါ့နော်စကားလုံးကို decode လုပ်တာဥပမာ set ပေါ့ဒီလိုမျိုးအတန်ထွက်ဖို့ကူညီပေးရပါမယ်အဲ့အတွက်ဆိုလို့ရှိရင်လေခုနကသူပြောပြသွားတယ်လေ application တွေကို download လုပ်လို့ရပါတယ်အဲ့ဒီ application တွေမှာဆိုလို့ရှိရင်မိဘအနေနဲ့ကိုယ့်ဟာကိုယ်လေ့လာလို့ရပါတယ်ပေါ့နော်ဒါကြောင့်မလို့သူက step 2နဲ့3ကတော့မြင်နေကြစကားလုံးလေးတွေကိုသူတို့အတန်ထွက်ခိုင်းမယ်တကယ်လို့များသူတို့အတန်မထွက်တတ်တဲ့စကားလုံးရှိတယ်ဆိုရင်တော့မိဘကခုနက phonics knowledge ကိုအသုံးပြုပြီးတော့ကိုညီအတန်ထွက်ပေးရပါမယ် Yes teacher Tisha And step 4 is to help children to understand and comprehend the text. So parents can do it through sequence activities, open-ended questions, story follow-up activities to ensure that the children have understood it, and also to make the story more interesting. Because when they discuss the story, the characters, their opinions, they really get interested and they enjoy reading. Yes, okay. teacher Fusi. နောက်ဆုံးဆင့်အနေနဲ့ဆိုလို့ရှိရင်เนาะကျမတို့ကလေးတွေဖတ်လိုက်တဲ့စာတွေကိုနားလည်လာဖို့အတွက်ကျမတို့ကခုနပြောတဲ့ပုံပြင်ဖတ်သွားပြီးရင်လုပ်ပေးရမယ့်လေ့ကျင့်ခန်းလေးတွေကိုသူတို့နဲ့တူလုပ်ပေးသင့်ပါတယ် recall တို့ sequencing တို့နောက်တစ်ခါခုနပြောသွားတဲ့ဇာတ်ကောင်လေးအကြောင်းဆွေးနွေးတာပုံပြင်ရဲ့ဖြစ်တဲ့နေရာတွေအကြောင်းဆွေးနွေးတာ problem တွေ solution တွေအကြောင်းဆွေးနွေးတာဒါမျိုး activity တွေကိုသူတို့ကိုနောက်ဆုံးအဆင့်အနေနဲ့လုပ်ပေးရပါမယ်လို့ပြောပါတယ်ရှင့် Yes teacher Tisha Thank you, Teacher Fusin. So coming to helping parents to choose the right book, first thing, of course, they need to check that the book is age appropriate. You cannot give a 3-year-old child, a book meant for 7 years. So that is first step, okay? Also ensure that, the level of reading. So, whether the child is a regular reader or if he or she has just begun reading. So for starters, picture books that are easy to comprehend. So parents need to begin from easy and then go on to complicated. Yes, teacher. ဟုတ်ကဲ့ရှင်အဲ့တော့ကျွန်တော်ဆုံးအနေနဲ့မိဘတွေကိုတဲ့မှန်ကန်တဲ့စာအုပ်ရွေးချယ်နိုင်ဖို့အတွက်သူကကူညီပေးရမယ်ဆိုလို့ရှိရင်တော့နံပါတ်1အနေနဲ့ကတော့ကလေးတွေရဲ့အသက်နဲ့သင်လျော်လျှောက်ပတ်တဲ့စာအုပ်ကိုရွေးချယ်ပေးရပါမယ်တဲ့ဥပမာကလေးကအသက်3နှစ်ပေါ့ဒါပေမဲ့ကိုရွေးလိုက်တဲ့စာအုပ်ကအသက်9နှစ်အရွယ်ကလေးတွေရွေးပြီးထုတ်ထားတဲ့စာအုပ်ဆိုရင်အဆင်မပြေနိုင်ဘူးပေါ့နော်နောက်တစ်ခုကကျတော့ကလေးရဲ့စာဖတ်နေတဲ့သူ့ရဲ့ level ဘယ်လောက်ရှိသလဲပေါ့ဥပမာကလေးကပုံမှန်စာဖတ်နေကြလားဒါမှမဟုတ်အခုမှစပြီးတော့ဖတ်မှာလားသူကစကားလုံးလေးတွေကိုဘယ်လောက်ဖတ်နေပြီလဲစကားလုံး3လုံး3 letter words 4 letter words တွေပဲဖတ်နေတော့လားဒါဆိုလို့ရှိရင်เนาะသူ့ရဲ့ reading level ကိုလည်းစဉ်းစားပြီးတော့မှစာအုပ်ကိုရွေးချယ်ရမယ်လို့ပြောပါတယ်ရှင့် Yes teacher Tisha Then moving to reading level. So the parents also have to be very mindful. So the book, they always have not only the age mentioned, but also the bands. So try to pick a book with, which matches with the child's reading level. So for example, whether there are 3-letter words, 4-letter words. So, or there are, if there are short vowel songs, long vowel sounds. So if the parent picks a book with long vowel sounds, like AI, OA, so words like rain, boat, but the child only knows 3-letter words, like cat, bat, hut. So then the parent has picked the wrong book. You can't expect the child to blend. So parents have to be very careful that when they pick a book,
It needs to be age appropriate and it needs to match the child's reading level. Yes, teacher Christine. ဟုတ်ကဲ့ပါရှင်။ तू ကထပ်ပြီးတော့မှအသေးစိတ်လေးရှင်းပြပေးတာပေါ့နော်။ကျမတို့ reading level နဲ့လိုက်ပြီးတော့ရွေးချယ်တယ်ဆိုတာဘာကိုပြောတာလဲဆိုတော့ကျမတို့ဥပမာအဖြစ်ကျမတို့ကလေးတွေက three letter words ပေါ့နော်။ခုနကပြောတဲ့ cat bat three letter words လေးတွေပဲဖတ်နေတဲ့ကလေးပေါ့။ဒါပေမဲ့အဲ့ကလေးတွေကျမတို့ကခုနကပြောတဲ့ပေါ့နော်စကားလုံးနှလုံးဆက်ထားတဲ့ I တို့ boat တို့ဒီလိုမျိုးစကားလုံးတွေ rain တို့ boat တို့ဒီလိုစကားလုံးမျိုးတွေပါလာတဲ့ပေါ့နော် digraph ပေါ့ဒီလိုမျိုးစကားလုံးမျိုးတွေပါလာတဲ့စာအုပ်ကိုတွားရွေးပေးလိုက်မယ်ဆိုရင်ကလေးကဖတ်နိုင်မှာမဟုတ်ပါဘူးတဲ့အဲ့လိုမဖတ်နိုင်တဲ့ခါကျတော့ကလေးကိုကျမတို့အပြစ်တင်လို့မရဘူးဘာလို့လဲဆိုတော့ကျမတို့ကလေးတွေကအခုမှ maybe သူကthree letter words လေးတွေပဲဖတ်နေတော့ဖြစ်နိုင်တာပေါ့နော်ဒါကြောင့်မို့လို့ကလေးရဲ့အသက်နဲ့တင့်လျော်တဲ့ကလေးရဲ့ reading level နဲ့တင့်လျော်တဲ့စာအုပ်တွေကိုရွေးချယ်ပေးဖို့ကလည်းအရေးကြီးပါတယ်လို့သူကပြောပါတယ်ရှင် yes teacher Desha And parents, every child is unique. So pick up a book that interests your child. Whether it is comics, fairy tales, fiction, non-fiction, that's all right. Okay, but you know, your interest may not necessarily match your child's interest. Let them read whatever interests them. But just try and create that habit of reading. Create a passion for reading in the children. Yes, teacher Fusine. ဟုတ်ကဲ့ပါရှင်ကျမတို့တဲ့စာအုပ်ရွေးချယ်တဲ့အခါမှာခုနကနှစ်ချက်အပြင်ပေါ့နော်သူတို့စိတ်ဝင်စားတဲ့အကြောင်းအရာဖြစ်ဖို့လည်းလိုအပ်ပါတယ်တဲ့ cartoon ပဲဖြစ်စေ fairy tale ဖြစ်စေပေါ့နော်ကျမတို့ fiction non fiction ဘာပဲဖြစ်ပေါ့နော်သူတို့စိတ်ဝင်စားတဲ့ topic လေးဖြစ်ဖို့ကလည်းအရေးကြီးပါတယ်လို့သူကပြောပါတယ်ရှင် yes teacher Desha Thank you, teacher Fusine. Moving to blending styles. So, you know, suppose your child, let's take the same example as sat. Suppose your child is able to read sat, but he's just not able to get the word. Because until and unless the child does not read the word, how will he understand the meaning? So again, you know, if the child is stuck and the child is saying, the cat sat, help the child. Don't just give the word. Help the child. I'll show you two blending styles. One is arm blending, where you stretch out your arm and you go sat. Yes, teacher. ဟုတ်ကဲ့ပါရှင်အဲ့တော့ကျမတို့ကလေးတွေကိုအခုဆက်ပြီးတော့ပြောပြမှာတော့ blending style လို့ခေါ်ပါတယ်ရှင်ဆိုတော့ blending style ဆိုတာဘာလဲဆိုတော့ဥပမာခုနကကျမတို့သုံးခဲ့တဲ့ဥပမာကိုပဲကျမတို့ပြန်သုံးရမယ်ဆိုရင်ပေါ့နော်ကျမတို့ကလေးတွေကဥပမာစာဖတ်နေတယ်ပေါ့စာဖတ်နေနေမှာ the cat at ပေါ့တို့က set ဆိုတဲ့စကားလုံးကိုတို့အတန်မထွက်တတ်တော့ဘူးပေါ့ဒါပေမဲ့ကျမတို့မိဘတွေအနေနဲ့ကလည်းကုညီလိုက်ပြီ okay s ရဲ့အတန်လေးကဘာလဲ a ရဲ့အတန်လေးကဘာလဲ t ရဲ့အတန်ကဘာလဲ t ထလို့သိပြီဒါပေမဲ့အဲ့သုံးလုံးကို तू ပေါင်းပြီးတော့မဖတ်နိုင်သေးဘူးပေါ့နော်အတမထွက်တတ်ဘူးဖြစ်နေရဆိုလို့ရှိရင်ကျမတို့ခုနကတော့ तू ကပထမဦးဆုံးပြောပြတာတော့ blending လို့ခေါ်ပါတယ်ကျမတို့လက်မောင်းလေးကိုအသုံးပြုပြီးတော့မှသူ့ကို blend လုပ်ခိုင်းတာပေါ့နော်ဥပမာဆိုလို့ရှိရင် set ဒီလိုမျိုးလေးသူတို့ကိုအဲ့ activity လေးလုပ်ပြီးတော့ခုညီပေးလို့ရပါတယ်လို့ तू ကပြောပါတယ်ရှင် yes teacher Desha you are on mute That is arm blending. And the second blending style is clap blending. So the same word, sat. Because the child has got at. As a parent, you just need to help them to blend them or to bring them together as sat. So you can make them do, you know, make them practice a couple of words like at, cat, at, mat. So there are two blending styles, arm blending and clap blending. Okay,ရှင် Yes, teacher. blending style တခုကတော့သူက club blending လို့ခေါ်ပါတယ်ဆိုတော့ကျမတို့ကလေးတွေမှာပေါ့နော်ခုနကပြောသလိုပဲသူက at ဆိုတဲ့ letter အခရာတစ်ခုချင်းစီရဲ့အတန်ကိုသိနေပြီဒါပေမဲ့သူအဲ့သုံးခုကိုပေါင်းပြီးတော့မထွက်နိုင်ဘူးဖြစ်နေတယ်ပေါ့ဒါဆိုလို့ရှိရင်ကုညီပေးလို့ရတဲ့ဟာနှစ်မျိုးရှိပါတယ်တဲ့ပထမတစ်မျိုးကသူပြောတဲ့ m blending ပေါ့နော် set နောက်တစ်ခါကျတော့ club blending အဲ့ဒါဘာမှမဟုတ်ပါဘူးစကားလုံးတစ်လုံးချင်းစီရဲ့အတန်ကိုထွက်မယ်ဥပမာအဖြစ်ဆိုရင် ပြီးအဲ့သုံးလုံးစလုံးကိုတူတူထွက်ကြည့်ပါ cat အဲ့လိုမျိုးပေါ့နော်ကျမတို့စကားလုံးလေးတွေကိုများလေးလေ့ကျင့်ပေးလိုက်နောက်ပိုင်းကျလို့ရှင်တို့ blending လုပ်တတ်သွားမယ်ပြောချင်တဲ့သဘောကစကားလုံးလေးတွေကိုတူအတန်ထွက်တတ်သွားပါလိမ့်မယ်လို့ပြောပါတယ်ရှင် yes teacher Desha Thank you, teacher Fusine. So to sum it up, you know, as parents, what is your role in helping the child read? So one is picture cues. Instead of saying the word out loud, you can show a picture to help the child read the word. Encourage the child to read all the words in a sentence and then comprehend.
Because many a times if they read the whole sentence, they will naturally understand the meaning. Yes, teacher. ဟုတ်ကဲ့ရှင်အခုကျမတို့ပေါ့နော်ပြောသွားတဲ့ဒီနေ့ပြောသွားတဲ့အကြောင်းအရာတွေအားလုံးကိုပြန်ပြီးတော့မှခြုံငုံပြီးပြောရမယ်ဆိုလို့ရှိရင်တဲ့ကျမတို့မိဘတွေအနေနဲ့အုပ်ထိန်းသူတွေအနေနဲ့ကျမတို့ရဲ့အခန်းကဏ္ဍပေါ့နော်ကျမတို့ကလေးတွေဟာစာဖတ်ခြင်းကိုနှစ်သက်လာအောင်ပြုစုပြောထောင်တဲ့နေရာမှာကျမတို့ရဲ့အခန်းကဏ္ဍကဘာလဲဆိုလို့ရှိရင်ခုနကပြောတဲ့ကလေးတွေကိုဒီစာအုပ်ကိုချစ်မြတ်နိုးလာအောင်သူတို့ဖတ်လိုက်တဲ့စာတွေကိုနားလည်အောင်ကျမတို့ကကူညီပေးရမှာဖြစ်ပါတယ် Yes teacher Disha Also, so this is, tips that we have discussed to help children understand what they are reading. Now to help children read, if they, in case they get stuck at a word and they are not able to read, you can use phonics first. So ask the child, what sound does that word begin with? Start with the first and then say the sounds in a word. For example, act or the auger. And if the child is still not able to read, use arm blends or clap blends to help them read. And also as parents, you can, point out word patterns like act words. So cat, pat, rat, or A words, for example, pain, rain, sail. So this is how you will help children deal with both the skills of reading. Reading the word, using phonics, using blending skills to read, and second, to comprehend. Okay, so using different activities to help children understand what they are reading. Yes, teacher Fusi. ဟုတ်ကဲ့ပါရှင်အဲ့တော့ကျမတို့မိဘများအနေနဲ့ပေါ့နော်နောက်ထပ်အခန်းကဏ္ဍနောက်တစ်ခုကတော့ဘာလဲဆိုလို့ရှိရင်ကျမတို့ကလေးတွေစာဖတ်နေရင်းနဲ့မှသူတို့ခုနကပြောသလိုပေါ့နော်စကားလုံးတွေကိုအတန်မထွက်တတ်ဘူးဆိုလို့ရှိရင် phonics လို့ခေါ်တဲ့အတန်တွေရဲ့အတန်အခရာတွေရဲ့အတန်တွေကိုအတန်ထွက်ခိုင်းခြင်းအပြင်ကျမတို့ကူညီပေးလို့ရပါတယ်အဲ့တော့ဥမာအဖြစ်ဆိုလို့ရှိရင် act ပြီးရင် blend လုပ်ခိုင်းမယ် blend လုပ်တဲ့အခါမှာလဲခုနကသူပြသွားတဲ့ activity နှစ်ခုပေါ့နော် blending club blending နဲ့သူတို့ကိုကူညီပြီးတော့အတန်ထွက်ပေးလို့ရပါတယ်နောက်တစ်ခုကကြတော့လေစကားလုံးတွေကိုစုပြီးတော့မှလေ family တွေလို့ပြောပြတာမျိုးပေါ့နော်ဥပမာဆိုလို့ရှိရင် act cat mat pet စသဖြင့်ပေါ့နော်နောက်တစ်ခါ rain တို့ pain တို့ဒီလိုမျိုးစကားလုံးလေးတွေကိုစုပြီးတော့မှသူတို့ family တွေလို့ what family တွေလိုမျိုးသူတို့ကို introduce လုပ်ပေးလို့ရပါတယ်ရှင့် yes teacher Disha you are on mute Thank you, teacher Fusi. So just a few tips for reluctant readers. Okay, probably if your child is still not reading, you've got all the books, open the book, read it, and try and make mistakes. Okay, or be very animated, try and say something silly, so so that the child wants to correct you, and just try to get their attention and encourage them to read. And like I said, time together, like a weekly visit to the library, where you are, or bedtime reading. So, don't let that app replace your lap. It's like your fun time together, and simultaneously your child is also learning. Yes, teacher Fusi. ဟုတ်ကဲ့ပါရှင်ကျမတို့ကလေးတွေအနေနဲ့ပေါ့နော်စာဖတ်ဖို့အတွက်နည်းနည်းလေးအရင်ကြီးကျွမ်းမဝင်သေးဘူးဆိုလို့ရှိရင်ပေါ့နော်အလေးထားမဖြစ်သေးဘူးဆိုရင်တဲ့သူကပြောပါတယ်စာဖတ်ရင်းနေတဲ့ကလေးတွေကိုပေါ့နော်အမားလေးတွေလုပ်ပြကြည့်ပါတဲ့သူတို့ပြင်ကျင်လာအောင်ပေါ့နော်ကျမတို့ကလေးတွေကအရင်ဆရာလုပ်ချင်တယ်အဲ့တော့သူတို့ပြင်ကျင်လာအောင်အမားလေးတွေလုပ်ပြကြည့်ပါတဲ့ပြီးသွားပြီဆိုလို့ရှိရင်သူရှိမှပြောခဲ့သလိုပဲပေါ့နော်ဒါလေးကိုပုံမှန်အချိန်စရာလေးတစ်ခုအနေနဲ့ထားပါတဲ့နော်သူကဥမာညအိယာဝန်ခံနီးတိုင်းစာအုပ်ဖတ်တာမျိုးဓမ္မမဟုတ် library ပေါ့နော်စာကြည့်တိုက်ကိုကျမတို့တစ်ဖက်တစ်ခါတူတူသွားတာမျိုးဒါမျိုးအလေးအကျင့်ကောင်းလေးတွေကိုပုံမှန်လေးလုပ်ပေးပါလို့သူကပြောပါတယ်ရှင် Yes teacher Disha Thank you, teacher Fusin. So a quick recap of what we did. Don't forget to ask open-ended questions to your children. So if you ask, do you like the book? Do you like the characters? Answers will be in yes or no. They are close-ended questions. You need to ask open-ended questions and encourage the child to express their thoughts, to express their opinions. As a parent, you have your own opinion. Listen patiently. It's their opinion, respect it. So, open-ended questions are, say, for example, what did you like about the story? Why is he or she your favorite character? What is the moral of the story? So parents, I would request you all to just write one open-ended question in the chat box before we sign off. ဟုတ်ကဲ့ရှင်ကျမတို့အခုနောက်ဆုံး
ပေါ့နော်ကျမတို့ဒီ webinar လေးကတော့အဆုံးကိုရောက်ရှိလာပါပြီပေါ့နော်အဲ့တော့ကျမနောက်ဆုံးအနေနဲ့ဒီချက် Desha ကဘာလေးကိုထပ်ပြီးတော့ remind လုပ်ချင်လဲဆိုလို့ရှိရင်ကျမတို့ကလေးတွေကို open ended question လေးတွေမေးပေးပါတဲ့ပြောချင်တာကလေဟုတ်တယ်မဟုတ်ဘူးကြိုက်တယ်မကြိုက်ဘူးမှာပြီးသွားမယ်မိကုံမျိုးမဟုတ်ပဲနဲ့သူတို့ရဲ့အတွေးတွေသူတို့ခံစားချက်တွေကိုဖော်ပြလို့ရတဲ့မိကုံမျိုးကိုမေးပေးပါစာဖတ်တဲ့အခါမှာလေဥမာအဖြစ်ဒီပုံမြင်လေးကိုဘာကြောင့်ကြိုက်တာလဲဘယ်ဟာကိုကြိုက်တာလဲစသဖြင့်ပေါ့နော်အဲ့လိုမိကုံမျိုးလေးတွေမေးပေးပါတဲ့ကိုသူကလေစာမွေးစစ်ချင်ပါတယ်တဲ့ကျမတို့မိဘတွေပေါ့နော်ဒီနေ့ join နေတဲ့မိဘတွေအနေနဲ့open ended question လေးတစ်ခုပေါ့ကိုသာကလေးကိုစာဖတ်ပြမယ်စာအုပ်တစ်ပုဒ်တစ်အုပ်ကိုဖတ်ပြမယ်ဆိုလို့ရှိရင်ကျမတို့မိဘတွေနဲ့ဘယ်လို open ended question မျိုးများမေးမလဲဆိုတာ chat box ကနေရေးပေးပါလို့သူကပြောပါတယ်ရှင်ကျမတို့ဒီနေ့ webinar လေးမဆုံးခင်မှာကျမတို့မိဘများဖြစ်နိုင်မယ်ဆိုရင်ကျမတို့ကို open ended question လေးတစ်ခုလောက် sharing လုပ်ပေးပါအောင်ရှင်ကျေးဇူးတင်ပါတယ် Have you asked them to, they can type their open-ended, one example of the open-ended question in the chat boxes? Yes, I have asked. Okay. Thank you, Teacher Fusin. So, at the end, do whatever possible. And even if buying books and, trying to perk their interest is not happening, as parents, you can organize reading workshops, reading clubs, buddy reading, play dates to help develop the habit of reading in your child. So during a typical reading workshop, you can have, children have fun with story starters. So you give them a beginning sentence and let them build upon it. So if you see, there is an example over here. If I met a family of bears in the woods, I would. So you can divide your children into team, ask one team to write about the characters like the girl, the bear family. The setting is the woods. Ask them to come up with an interesting problem, an interesting solution. So, with all these as parents, you're creating that passion for reading, that you're inculcating the habit of reading. Yes, Teacher Fusin. ဟုတ်ကဲ့ပါရှင်ကျမတို့တဲ့မိဘတွေအနေနဲ့ပေါ့နော် reading workshop တွေ reading clubs တွေ buddy reading play dates လေးတွေပေါ့နော်အဲ့ဒါလေးတွေသူတို့ကိုတဲ့လုပ်ပေးလို့ရပါ reading workshop တို့ reading clubs တို့ဆိုတာဘာတွေလဲဆိုတဲ့ခါကြတော့တဲ့ဥမာအားဖြင့်ပေါ့နော်သူတို့ကတဲ့ဥမာဒီမှာပြထားသလိုပေါ့နော် if I met a family of bear ပေါ့နော် story ပုံမြင်လေးရဲ့အစကိုပေးထားမယ်ပေးထားပြီးတော့မှသူကဒီပုံမြင်ကိုဆက်ခိုင်းမယ်ပေါ့နော်ဒီပုံမြင်ထဲမှာ problem ကဘာဖြစ်လဲဘယ်သူကဘယ်လိုမျိုးရှင်းလဲဆိုတာလေးတွေပေါ့နော်ဒါလေးတွေကိုကျမတို့လုပ်ပြီးလို့ရပါတယ်နောက်တစ်ခါကျမတို့ buddy reading play dates လေးပေါ့နော်ကျမခုနကပြောခဲ့သလိုပဲကိုယ့်ရဲ့တဝင်းခွဲတွေနဲ့တူတူဖြစ်စေစုပြီးတော့စာတူဖတ်ကြတာမျိုးတငယ်ချင်းတွေစုပြီးတော့မှသူတို့ကိုစာဖတ်ခိုင်းစီတာမျိုးဒါမျိုးလေးတွေလည်းမိဘတွေအနေနဲ့စီစဉ်ပြီးလို့ရပါတယ်လို့ဒီချက် Desha ကအကြံပြုသွားပါတယ်ရှင့် and we have a couple of open ended questions here. What did you learn from the story? What do you get? What did you take away from this story? Why would you like to read this story? Thank you so much for sharing. ကျေးဇူးအများကြီးတင်ပါတယ်ရှင်အခုလို sharing လုပ်ပေးသွားတဲ့မိဘများအားလုံး Yes, Teacher Desha. Thank you so much for your questions, parents. All of those are open-ended questions. So thank you so much for those questions, and I'm ready to take any more questions as well, Teacher Fusin. ဟုတ်ကဲ့ပါရှင်အခုကျမတို့ဒီနေ့ရဲ့ပေါ့နော် webinar လေးရဲ့အဆုံးကိုတော့ရောက်ရှိလို့လာပါပြီအဲ့ဒီအတွက်ကြောင့်မလို့ကျမတို့ဒီမှာပေါ့နော်မေးချင်တဲ့ Teacher Desha ကိုမေးချင်တဲ့မိခွန်းလေးတွေများရှိရဆိုလို့ရှိရင်ကျမတို့ဖြေပေးပါမယ်ရှင် And Teacher Desha, we have collected a couple of questions while we sent out the survey as well. And would you like to get started with those questions? Then we will come to the live questions. Yes. Yes. Yes, Teacher Desha, we have one question. How can I encourage my son to be actively want to read? Okay, so the best part is, you cannot just begin with giving or buying books for your son. You have to sit with your son and read to him, read with him. So you can go to the library or the park and, inculcate that love of reading. Be very mindful on your choices of which book you should pick up, like we discussed. And, just begin with the cover page. Ask your son, what do you think this story is about? Your son's choices. So try and pick up books with his favorite animals, his favorite colors, his favorite places. So, whatever interests him. And then
be very discussive, have a lot of question and answers, discuss the cover page, talk to your son about the story, and sort of create that interest. Yes, teacher Fusi. ဟုတ်ကဲ့ပါရှင်ကျမတို့မိဘများအားလုံးအတွက်ကျမမေးခွန်းလေးကိုဘာသာပြန်ပေးပါမယ်เนาะတသားလေးအတွက်တဲ့သူကပေါ့เนาะတက်တက်ကြွကြွနဲ့စာဖတ်ချင်လာအောင်မိဘတယောက်အနေနဲ့ဘယ်လိုများပံ့ပိုးပေးရမလဲလို့မေးထားတဲ့မေးခွန်းလေးကို teacher Desha ဖြေသွားတာကတော့လေနံပါတ်1အနေနဲ့ကတော့ကျမတို့မိဘတွေအနေနဲ့စာအုပ်ဝယ်ပေးလိုက်ရုံပေါ့เนาะနဲ့မပြီးပါဘူးတဲ့ကျမတို့ကလေးတွေကိုပေါ့เนาะဟိုဒီမေးခွန်းမှာဆိုရင်တသားလေးနဲ့လေးနဲ့အတူစာဖတ်ပါသူ့ကိုစာဖတ်ပြပါဘောနော် read with him ပေါ့နော် read to him ပေါ့နော်သူ့ကိုစာဖတ်ပြပါဒါမှမဟုတ်သူနဲ့တူတူစာဖတ်ပါလို့ပြောပါတယ်ရှင်အဲ့ဒါအပြင်ကျမတို့နောက်ထပ်တစ်ချက်ဘာရေးကြည့်သေးလဲဆိုတော့လေဥမာအဖြစ်ပေါ့နော်ကျမတို့ညအိယာဝန်ခံဒီလေးတိုင်းစာဖတ်တယ်ဆိုတဲ့အလေးကျင့်လေးကိုလုပ်ပြီးမှလားဒါမှမဟုတ်တစ်ပတ်တစ်ခါကျမတို့စာကြည့်တိုက်ကိုတွားပြီးတော့စာဖတ်တယ်ဆိုတဲ့အလေးကျင့်လေးကိုသူနဲ့ဒီ routine လေးကိုသူနဲ့လုပ်ပေးမှလားပေါ့နော်ဒါမှမဟုတ်လို့ရှင်နောက်တစ်ချက်ကကြာအဲ့ဒါပြီးသွားပြီဆိုလို့ရှင်နောက်ထပ်တစ်ဆင့်ကကြာတော့ကျမတို့ရွေးချယ်တဲ့စာအုပ်တွေဟာသူနဲ့တင့်လျော်တဲ့စာအုပ်တွေဖြစ်ဖို့လေလိုပါတယ်တဲ့အဲ့ဒါဆိုလို့ရှင်ရှေ့မှာပြောခဲ့တဲ့အတိုင်းပဲပေါ့နော်အသက်နဲ့တင့်လျော်ရမယ်သူစာဖတ်နိုင်တဲ့ level နဲ့တင့်လျော်ရမယ်နောက်တစ်ခါသူစိတ်ဝင်စားတဲ့ခေါင်းစဉ်ဖြစ်ရပါမယ်ပေါ့နော်ဒါလေးတွေကိုပြောပြသွားပါတယ်ရှင် Yes teacher Desha Yes teacher Fusi. Next question. Yeah okay so next question is not particularly about reading it's like you know when is the best time to teach other languages so the age range the range of age where we can teach other languages what could be the okay I think 3 to 6 years is the best time when you can introduce different languages to the children because they are mentally and emotionally ready to pick up the languages and then you can begin with the sounds and the symbols blending segmenting take it one step at a time like how you introduce the language but 3 years plus like 3 to 6 years is the best stage for language development so whichever languages you want to teach to the child yeah that's the best time to you don't need to go like 2 years they learn one language then you introduce the second then the third you can introduce it all together because 3 to 6 years is the peak time when it's the best time the mind is absolutely ready to grasp and sort of begin to learn different kind of languages okay and it'll be easier for them at that age than what it will be for you and me so it's the peak time it's the best time for the child to grasp as many languages as you want to introduce to them Okay ရှင်ကျမတို့ဘာသာစကားတွေကိုတဲ့သင်ကြားပေးဖို့အကောင်းဆုံးအချိန်ကတော့ငယ်လေကောင်းလေပဲလို့သူကပြောချင်တာပါရှင်အသက်3နှစ်ကနေ6နှစ်အရွယ်ကလေးတွေကတဲ့သူတို့ကအရန်ကိုသင်ယူနေတဲ့အရွယ်ဖြစ်တဲ့အတွက်ကြောင့်မို့လို့ကျမတို့ဒီလိုအချိန်မှာဘာသာစကားတွေကိုသင်ကြားပေးလို့ရပါတယ်အဲ့လိုသင်ကြားတဲ့အခါမှာဘာသာစကားတစ်ခုချင်းစီမဟုတ်ဘဲနဲ့ကိုသင်ပေးခြင်းတဲ့လောက်ဘာသာစကားတွေအားလုံးကိုတပြိုင်တည်းသင်ပေးလို့ရတဲ့အထီကိုကလေးတွေရဲ့မှတ်ယူနိုင်စွမ်းသင်ယူနိုင်စွမ်းကအဲ့ဒီအချိန်မှာအရန်ကောင်းပါတယ်လို့teacher Deshaကပြောသွားပါတယ်ရှင်ဟုတ်ကဲ့ပါရှင်ကျမတို့အခုအချိန်အားဖြင့်လဲကျမတို့9နာရီနဲ့12မိနစ်ပေါ့နော်ကျမတို့12မိနစ်လောက်ကြော်သွားပါပြီရှင်ကျမတို့ဒီမှာလဲပေါ့နော်မေးခွန်းလေးတွေteacher Deshaကိုမေးထားတဲ့မေးခွန်းလေးတွေလည်းကျမတို့လက်ခံရရှိထားပါတယ်ဒါပေမဲ့ကျမတို့ဒီနေ့ join နေတဲ့ဖေမေတွေပေါ့နော်အုတ်ထင်းသူတွေရဲ့အချိန်ကိုလေးစားတော့အားဖြင့်ကျမတို့ session လေးတွေကိုတော့ဒီနေ့တော့ဒီမှာပဲကျမတို့ရက်လိုက်ပါမယ်ဒါပေမဲ့အခုမေးထားတဲ့မေးခွန်းတွေအားလုံးကိုကျမတို့ educational consultants တွေက teacher Desha နဲ့တူတူမေးပြီးတော့မှဖုန်းပြန်လဲခေါ်ဆိုပြီးတော့မှဖြေကြားပေးပါမယ်ရှင့် teacher Desha it is already like 13 past 5 so we have received a lot of questions from parents and because of the time considering the time that our parents are having we will wrap this up but what we will do is we will reach out to you and we will collect the answer and our educational consultants will call the parents back and give the answer okay all right please feel free to reach out to me any more questions also that the parents have I will be happy to answer them. Any book recommendations that they require age-wise, I will be very happy to share that as well. ဟုတ်ကဲ့ပါရှင်ကျမတို့teacher Desha ကပြောပါတယ်ဒီစာဖတ်ခြင်းနဲ့ပတ်သက်ပြီးတော့ဘယ်လိုအခက်အခဲမျိုးပဲရှိရှိဘယ်လိုမေးခွန်းမျိုးပဲရှိရှိဘယ်လိုအကူအညီမျိုးပဲရှိရှိသူကအကူအညီပေးဖို့ဖြည့်ချပေးဖို့အစဉ်သင့်ပါပဲလို့ပြောပါတယ်ရှင်နောက်တစ်ခါမှာကျမတို့ဖေဖေမေမေအုတ်ထင်းသူတွေအနေနဲ့
ဒီမှာပေါ့နော်တကယ်လို့များစာအုပ်ရွေးချယ်တဲ့အခါမှာခက်ခဲရရှိနေတယ်သူရဲ့အကြံကိုလိုချင်နေဆိုလဲသူကအချိန်မရွေးဖြေကြားပေးဖို့ကူညီပေးဖို့အစဉ်သင့်ရှိရဲလို့ပြောပါတယ်ရှင်ဟုတ်ကဲ့ဒီနေ့ webinar လေးကို join ပေးတယ်မိဘများအားလုံးကိုကျေးဇူးများTotal Brainworks My Myanmar School ရဲ့ကိုစားကျေးဇူးများကြီးတင်ပါတယ်လို့ကျွန်မဒီနေ့ကနေပြောချင်ပါတယ်ရှင် Thank you so much teacher Desha for giving us Thank you, my pleasure. In fact, thank you so much for hosting this very enriching and very important webinar. So kudos to the whole Brainworks family who's always supported reading in every way for the children. And, you know, with these little tips and ideas, I'm sure parents can also at school the school is definitely doing what they need to do. But a little push from home by the parents will also help the children to rise as reading superheroes. ဟုတ်ကဲ့ပါရှင်ကျမတို့ကျောင်းအနေနဲ့ကတော့ကျောင်းကနေပြီးတော့မှအာသွန်ခွန်ဆိုင်စာဖတ်ခြင်းနဲ့ပတ်သက်ပြီးတော့လေအာသွန်ခွန်ဆိုင်လုပ်ပေးနေပါတယ်ရှင်အဲ့လိုပဲပေါ့နော်အခုဒီချက်ဒေးရှားကဝေမျှပေးသွားတယ်တဲ့ tips လေးတွေကိုအသုံးပြုပြီးအိမ်ကလည်းနည်းနည်းလေးပတ်ပိုးမင်းဆိုရင်တော့ကျမတို့ကလေးတွေကကျမတို့ဒီကောင်းစဉ်လိုပဲပေါ့နော် rising as a reading hero လေးတွေဖြစ်လာမယ်လို့သူကယုံကြည်ပါတယ်လို့ပြောတော့ပါတယ်ရှင်ဟုတ်ကဲ့ကျမဒီလောက်နဲ့ပဲ webinar လေးကိုပိတ်လိုက်ပါမယ်ရှင်ကျေးဇူးအများကြီးတင်ပါတယ်ရှင်